ပြည့်ပြီဒါပေမဲ့ဒီနေ့ပွဲမှာကျတော့ဘီနီနဲ့ရိုင်မစ်ဆိုင်တစ်ခုကိုကျွန်တော်တို့ကနောက်ဆုံးမှယူပေးထားရပြီဗျတေချာကတော့ကျွန်တော်ဘီနီအနေနဲ့ဒီတစ်ခေါက်မှာကျွန်တော်ဒီကရီတို့ပါလို့ထွက်ကောင်းထွက်လာနိုင်တယ်ကိုဘက်ကဘီနီကိုမကြည့်ပဲနဲ့ရိုင်မစ်ကိုပူပြီးတော့ကြည့်ထားတာဗျလက်ပုနဲ့ထရီလာကိုနောက်ဆုံးဘန်းနဲ့အနေထားမှာပိတ်ထားတာအဲ့ချိန်မှာကျွန်တော်တို့ရိုင်မစ်တင်ရတော့ UNS ပြန်ပြီးတော့ယူလာဘာလို့မနေ့ကမင်းစစ်သားပွဲနဲ့ဟိုမင်းစစ်သားပွဲမှာမန်တိုင်းပြောလောက်ကွက်တော့ထွက်တော့ထွက်တယ်ဒါပေမဲ့အများကြီးမဟုတ်ခဲ့ဘူးဆိုရဲအတွက်ကြောင့်မို့ဒီတစ်ခေါက်ဒီ MSC မှာပူပြီးတော့အလုံးလုံးနိုင်နေတဲ့နော် UNS နဲ့ပြန်ပြီးတော့ပွဲထွက်လာခဲ့တာပဲဖြစ်ပါတယ်တကယ်ကိုကောင်းတယ်ဗျဟိုဘက်ကနောက်ဆုံးဂျန်ကေကတော့ဖယ်တွင်းဖြစ်သွားပြီးတော့ off lane ကိုတော့ဒါခါလီပြန်ပြီးတော့ထိုင်ထားခဲ့တာပဲဖြစ်ပါတယ်အဲ့တော့ခါလီကလည်းသူ့အနေနဲ့သူ gap တွေပါရင်သူ ਈ ပြန်ပြီးတော့တက်လာနိုင်လို့ဒီဘက်က UNS ရဲ့ region ကလည်း short တက်ထားလို့မရတဲ့အပိုင်းအခြားတစ်ခုမှရှိတယ်ဒါပေမဲ့ခါလီရဲ့ sandstone ကတော့နည်းနည်းချောက်ဖို့ကောင်းတယ်ကျွန်တော် fast arrow ပါလို့ position လေးပါလေးသတိတော့ထားရမယ်ပဲနော်ဟုတ်တယ်အားလီတစ်ခုလုံးမှာသူ့ရဲ့ tornado သုံးချက်ပြစ်ရိုက်တဲ့ damage ကလည်း damage ကများတယ်ဆိုတော့လေ gap လိုပဲဖြစ်ပါကျွန်တော်တို့ဒီအချိန်ဒီမှာတော့ကျွန်တော်တို့ဒါ gain number 1ကိုဒါကြည့်ရမယ်ဗျာနော် great okay gain number 1ပွဲရင်လေးမှာဆိုရင်တော့ဖြင့်နှစ်ဖက်နှစ်သင်းလုံးရဲ့ pick band draft တွေဟာတကယ်ကိုကောင်းမွန်လှပလာတဲ့အနေအထားတစ်ခုမှရှိတယ်။ဒါပေမဲ့ကျွန်တော်ရဲ့ဒီနေ့မှာ Phoenix ရဲ့ damage output ကတော့ပိုပြီးကောင်းမယ်လို့တော့ထင်တယ်။ဘာလို့လဲဆိုတော့ကျွန်တော်ရဲ့ Benny ရဲ့ Gary အဲ MOK ရဲ့ Farsa နော် Ikri Farsa ရဲ့ damage တွေကြားထဲမှာနော် Fian ရဲ့ Lancelot ပါ။အဲဒီကြီးရထားရပြန်နော်။ဒီခြားလေးကြည့်ပဲဆိုတော့တစ်ဖက်ကလည်းကျွန်တော်ဒီ Novaria ရဲ့ Banya Saragai ကိုတော့ထပ်ပြီးကြည့်ရမယ်။ကဲဆိုတော့ကျွန်တော်ဒါ Lancelot down ထဲမှာသူတို့ဘယ်လိုမျိုးစောင့်စားလဲသွားမလဲထပ်ပြီးကြည့်ရမယ်ဗျ။Novaria ပုံမှန်တိုင်းဆိုရင်တော့ Ali Game မှာသူ့ရဲ့ damage output ကလိုအပ်တယ်ဆိုပေမဲ့ဒီပွဲမှာကြောက်ကာဂျာနဲ့တွဲထားပြီးတာဖြစ်တဲ့အတွက်ကြောင့်မို့ကာဂျာရဲ့ဒီ level 1 chain damage တွေနေတယ်ဒီ Novaria ရဲ့ဒီ bad damage တွေနေတာဟာသိပါ့။ခရီးတောင်ကြာရင်မရှင်းရအောင်ဗျ။ရှင်းရအောင်ခဏ။အဲ့ဒါအဲ့ဒါကြီးအရင်မိုက်ရဗျ။အဲ့ဒါကြီးတကယ်မိုက်တယ်။ဆိုတော့အပေါ်ဘိုင်းမှာဆိုလို့ရှိရင်သူတို့ပို့ထက်ပြီးလာခံအောင်ပါရမယ့်ကိုဆိုတော့ဒီ Novaria ကတော့ကျွန်တော်ထုံးစံအတိုင်းပဲဒီ scale 2ရလို့ရှိရင်တော့ဒီအလုံး live ပြင်ပါပဲအပေါ်အောက်ကိုသွားကြည့်ပြီးရောပေါ့နော်ခဏလေးနဲ့ခဏလေးပဲ live ပြစ်လို့ရတယ်ဗျ။ဟုတ်တယ်ဗျနော်တော်မြန်တဲ့အပိုင်းခြားမှာရှိတယ်ပြီးတော့ဒီခါဒီကလည်းအပေါ်မှာသူကလိန်ရှင်းကမြန်သွားပြီဆိုရင်သူမှာဂက်လည်းရှိတယ်တိုနီတို့ဒမ်မေးကလည်းရှိရဆိုရွေးနဲ့ချက်စာမယ်ဆိုသူကလိန်ရှင်းကပုံမြန်ပဲဗျနော်ပြီးတော့နိုဗာရီယာကာဂျာအပေါ်အောက်ကိုသွားပြီးတော့ဟိုလိန်သွားတဲ့အချိန်မှာသူတို့ကပို့ပြီးတော့အမြန်ရောက်မယ်ထင်တယ်ဒါပေမဲ့ဂျက်ရှ်မန်နဲ့ဒီဘက်က ED ရဲ့ primary web ဆိုအဂျက်ရှ်မန်ကတော့ပို့ပြီးတော့ကောင်းနေပဲတည်လားထိန်းရတဲ့စပယ်ပိုင်းမှာကြောအဲ့တော့ဂျက်နေနဲ့တော်လေးကိုအလုံးလုံးနိုင်မှရမယ်ဒီပွဲမှာဟုတ်တယ်အမှန်ပဲဗျာဆိုတော့ Rhyme ကိုအပေါ်မှာလုံးဝခဏခဏလာလာကြည့်နေရေပေါ့နော်အဓိက ESP lane ကိုကျွန်တော်တော်တော်ကြီးနှိမ့်နေချင်တာတကယ်လို့ Rhyme မြစ်သားနှိမ့်သွားခဲ့မယ်ဆိုရင်နောက်ပိုင်းနေမှာသူ spare down ရတဲ့ဘက်မှာဆိုးပြီးတော့ခက်ခဲမှုရှိလာနိုင်တယ်ပြန်ပြီးတော့ all 3 vs 1နေပြန်အမေးခံလိုက်ရတာအရန်သူ့အနေနဲ့အရန်မတ်သွားတယ်လို့ပဲကျွန်တော်ပြောရမယ်ဗျာအမှန်ဆိုရင်တော့ဒါသူတစ်ဖက်ကအကောင်ကြီးမလာခင်မှာပေါ့နော်ငါလည်းသူတိမနောက်ကလည်းပြန်ပြီးဂန်းခံရတော့မှာဆိုတော့တခါတည်းသူတစ်ဖက်ကဘီးထွက်ကိုပြန်ပြီးတော့လူရှင်လိုက်လို့လှုပ်ခဲ့တာပဲဗျာနော်ဒါပေမဲ့ damage လေးကနည်းနည်းလေးလိုအပ်ချက်ရှိသွားခဲ့ပါတယ် first blood ကို goal line နိုင်ပြေးလိုက်ရတာကတော့ finish dot ကတော့ပျော်ဖို့တော့မကောင်းဘူးပြန်နေပြီးတော့ထိန်းချောင်းဆိုင်မှာရမယ်ပြီးတော့အပေါ်မှာသွားပြီးတော့အခုမှ fin and mob ရှိနေတဲ့အပိုင်းသားတစ်ခုမှလည်းတစ်ဖက်ကဒီ w ဒီခါလီကိုသူတို့အနေနဲ့ပြန်ပြီးတော့မယူထားနိုင်ဘူးပေါ့နော်ဒါရီယာဒါရီယာအာလီကင်းရဲ့အထိုင်ဆိုင်မှုကြီးပေါ့နော်ကိုယ်ကဝန်ကြရီဒိုင်ယာဘလိုကပြေးခဲ့အောင်ပါဗောနော်ဆိုတော့တိုနေဒို air strike ကတော့ထပ်ပြီးခင်းထားသေးရဲ့ဗျာဒါပေမဲ့ဒီကြားထဲမှာတော့မောင်းထုတ်ထားအောင်လောက်ပဲရှိပါဗောနော်ဒါပေမဲ့ defense star တွေပေါ်လာတဲ့အနေထားမှာ air strike လည်းမရှိဘူး Ryan Mick ကလည်းတွင်းနေနေတဲ့ပိုင်းကြားတစ်ခုဆိုပေမဲ့ကြားထဲမှာတော့ first star တွေပါထပ်ပြီးတော့ပေးလိုက်ရည်ဗျာဒူဘာရီရဲ့ထပ်ပြီးဘီရှင်ပေါ်ထားပြီးတဲ့ကြားထဲမှာကျန်နေခဲ့တဲ့ကောင်တော့တခါလေးဆန်းစုံကြီးပေးပြီးတော့တခါလေးတပြသွားခဲ့တာ Jab နေနဲ့တခါလေးပေးလိုက်ရည်ပဲဖြစ်ပါတယ် Fin ရဲ့ jungle ကလာပြီးတော့ Fair Twin ကလာနောက်ချင်တဲ့ပိုင်းကြားတစ်ခုတော့စပြီးတော့တွင်းရင်ရည်ဗျာ Fair Twin မှာလည်းကျွန်တော် retribution ကျန်နေနေစိတ်စကားနေတော့ပြန်ပြီးပေါ်လာမှာဆိုတော့ကြာဖေးရမ်းမှာလည်းဟိုမှာ redistribution မရှိဘူးသွားပါပြီ။ In the way အရိုက်ဓာရည်ဆိုပေမဲ့ refer ကိုတော့ပြန်မရခဲ့ပါဘူး။ဒါတော့ရလိုက်တယ်။အောက်မှာလည်းကျွန်တော်ဘီဒီယိုပြေးပြီးကန်ဘူးရှိရတော့အကုန်ချုံအောင်ပဲထင်တယ်ဗျ။ဆိုတော့အပေါ်လည်းနည်းနည်းတော့နေနေတယ်။ကျွန်တော်အောက်မှာလည်းအဆင်မပြေတဲ့အနေအထားတစ်ခုရှိရတယ်။ဒီပြုံးမှာကျွန်တော်တာလီဘာပေးထားတဲ့အနေအထားဆိုတော့တော်တော်လေးတော့ကျွန်တော်တို့ဒါအနေနဲ့တော့များရပြအာလီကိန်းကျွန်တော်တို့ intro vine နေမှာဆိုလို့ရှိရင်ဒါပေမဲ့နည်းနည်းလေးကျွန်တော်တို့ဒါ fan base play လေးကိုပြန် focus လုပ်ပြီးတော့ဒီ team မှာပြန်ဆိုင်ထိန်းနိုင်မယ်ဆိုလို့ရှိရင်လည်းအဆင်ပြေနိုင်နေရပါလို့ဆိုတော့900လောက်ပဲကွာဟနေရနောက်တော့လေးပဲရှန်နေသေးရဆိုတော့လေဟမ်ပြီးတော့ကျွန်တော် jack ရဲ့ဒီ shutter တစ်ခုနဲ့ mock stand နေရဒီအောင်လေးမှာခဏခဏပြနေဖို့တော့လိုအပ်တယ်ဗျာဘာလို့ဆိုကျွန်တော်ဘက်က goal line ကအဲ့လိုမျိုး fast back ပေးရရတဲ့နောက်ပိုင်းမှာကျွန်တော်တို့ကဟိုဘက်က goal line တော့လည်းချက်ချင်းပြန်ပြီးတော့ key ယူထားနိုင်မှာအဆင်ပြေမှာပေါ့နော်အော်ကျွန်တော်ပြီးတော့အာလီကိမဟုတ်ဘက်ကလည်းလေပဲနော်ကျွန်တော်ဒီသူတို့ရဲ့စပယ်အားတာချက်အရာပေါ့နော်ခုနမစ်ကခရစ်ဆိုရင်အချင်းပါလေ30စက္ကန့်အောင်ပြရကာဂျာရဲ့ချင်းရဲ့ဒီမှာဟုတ်ကဲ့ဒီဒူဘာရီယာရဲ့ဟိုစပယ်လေးနဲ့လှမ်းပြီးချတယ်အဲ့ရဲ့အားတာချက်ကြောင့်မလို့အပေါ်အောက်ကိုလိန်ခန်းတဲ့ခါမှာဆိုသူတို့ကပို့ရအဲ့တော့ရိုင်မစ်ကလိန်ကိုအာလီကနေရတာတောင်းချက်ဖိရာဟုတ်ကဲ့အော် Ryan Mitchell မတားလာဘူးဆိုတော့ Ryan Mitchell လည်း Famous Speed ပြန်ပြီးရှာပေးဖို့အတွက်အဲ့မှာ3 by တွန်းရတဲ့အပိုင်းမှာကြာသူလက်စင်မပြေဘူးကြာဒီ
เนาะ6ลิงาจ๋าเนี่ยมาเรามาเจอ Story ฮะเนี่ย400จอลောက်300จอลောက်ฮะเนี่ย300ป่ะเนาะ300ฮะไรဆိုပြီးမဲ့ Benia ကျတော့ full item လေးနဲ့ဒါဖနက်လေးပေါ့เนาะကျွန်တော်ဖနက်ကတော့ကျွန်တော်တို့ဟို sack off ဖနက်တို့ဘာလို့တော့မဟုတ်ဘူးလောလောဆယ်ချက်ပေါ့ဖနက်လေးပဲရှိတယ်အပြည့်တော့မရသေးဘူးပေါ့เนาะကဲအေးဂျိုင်းမတော်ဟိုဘက်ကဟိုကာကြောင်ထင်းကြီးနေဆိုပြီးမရခဲ့ဘူးကြာနောက်ဆုံး B အတွက်ကမင်းမပါလာပြီးတော့ကူညီပေးပြီးတော့ damage တွေပေးတော့ Jack နေနဲ့နောက်တက်တစ်ချိန်ဖတ်ပြီးတော့ Hugh Key ပြီးလိုက်ရပြန်ပါပြီဟိုဒါတော့မှကျွန်တော်ဒီ Patriots က hand strike တွေပါပြီး first item သွားထားတာမဟုတ်သေးဘူးပြန်သူ BOD ပဲသွားထားတယ်ပေါ့เนาะကျွန်တော်နောက်ပိုင်းတော့ BOD ထွက်လာမယ်ဆိုပို့ပြီးတော့ဒါ damage ပို့ပြီးပေးနိုင်အောင်ပါဗျာကျွန်တော်ဒီတစ်ခါ Ori Pack ကိုတော့ကျွန်တော် Fan နေနဲ့ပိုင်ဆိုင်ထားတယ်ဒါပေမဲ့ VT ပြန်ပြီးတော့ပေးလိုက်တော့ဒီ second target ကလည်း IG ဘက်ကရသွားဖို့တော်တော်များတယ်ပဲ Sand Stone နေထပ်ပြီးတော့ train ထားပြီးကြာမှာ Ryan Mint ဘာမှတော့လုံးလုံးမရအောင်ပဲ Fairway Retribution နေကြာမှာနောက်တစ် second target ကိုပဲထပ်မှန်ပြီးတော့ Finny Esport ပေးလိုက်ရပြီဖြစ်ပါတယ်ဒီကတော့ကျွန်တော် Retribution Pressure လာပေးရတဲ့ချိန်ဒီမှာတော့ပေးလိုက်ရတယ်ဒါတခုပေါ့နော်ကျွန်တော် Ori Pack နဲ့ကျွန်တော် Garden နဲ့ပါပေးလိုက်ရတယ်ကျွန်တော်နောက်ထပ် out lane ကfast darren ကြီးပါပေးရတော့မယ်နေသားတစ်ခုဖြစ်သွားပြီဗျာဆိုတော့ဒီချိန်ဒီမှာတော့ join finny esport အနေနဲ့ကျွန်တော် backup တွေတော့ပြန်တော့ကြားထားသေးတယ်နည်းနည်းလေးပို့ပြီးတော့အစင်ပြောင်နေမှဖြစ်မယ်ပေါ့နော် hero k 3000လောက်အထိအားကြီးတစ်ခုလုံးမှာပေးထားတယ်နေသားဗျာတစ်ဖက်ကကျွန်တော်ခန်းလင်းနေနေတော့သူ hp နဲ့ဒီ damage ပေးဖို့အတွက်နော် headbutt တွေပါပြီးပြီးသွားပြီဆိုရင်အနေသားမှာ hp လည်းကောင်းသွားပြီ physical damage ကလည်းပေးလို့ကောင်းသွားပြီဆိုဒီ icon သူ့အတွက်အစင်ပြေဆုံးပဲဗျာနော်ဖက်ဆိုင်နဲ့တော်တော်လေးကိုကောင်းသွားပါပြီ။အဲဒီဘက်က off တီးရတဲ့ဖက်ဆိုင်နေရတယ်ဆိုတော့ jet paint ထားပြီးရဲ့ဂျာမရှက်တာထပ်ပြီးထားတဲ့ဂျာရဲမှာတော့နောက်ထပ်ဩပဲတွင်းကမတီးသွားဘူးဗျ။အဲဂျာရဲမှာတစ်ဖက်ကပြော B2 ရဲ့ပြစ်ချက်တီးဂျာရဲမှာ jet ကပဲသွေးကိုင်းသွားတာမတီးသွားတာပဲကန်ကောင်းဗျာနော်။ Fusion QT ရဲ့ကျွန်တော် divine judgment ကတကယ်ကိုထိန်းသွားတာဗျာ jet ကိုပေါ့နော်။ဟောဒီအချိန်မှာသူတို့အနေနဲ့တကယ်ကျွန်တော် Fusion QT ရဲ့ 100% win rate ကအများကြီးလုံးပြနေခဲ့ရဗျာကကြာ။ไอ้สไนเปอร์ลงอ่ะเรนเนอร์เบดดี้เนี่ยဒီဘက်က Ryan ထုလိုက်တဲ့အဲ့အချောင်းကြီးကြီးอ่ะလုံးဝ range ကြီးอ่ะတော်တော်ယူဆိုပြောရဟိုဝေးလဲဝေးတယ်ဆိုတော့ကြာလေအဲ့နောက်ဆုံး late game နေကြာ Twin နေတဲ့2ယောက်နေတယ်ပေါ့နော် Novaria နဲ့ဒီ BCC ကနေထွက်လာမဲ့เนาะကျွန်တော်အချောင်းကြီးနှစ်ခုတော့ကျွန်တော်နေနေရှောင်းနိုင်ဖို့တော်တော်လိုအပ်တယ်ဗျာเนาะဟုတ်တယ်ကျွန်တော် sniper ပြစ်တဲ့ damage ရောကျွန်တော်တို့ဒါအလုံးကြီးပစ်လိုက်တဲ့အရာကြီးကုန်လုံးเนาะနည်းနည်းလေးတော့ကြည့်ရမယ်ဘရိုဒီခေါက်မှာတော့ကျွန်တော် Ryan May နောက်မှာ Bomb Show Jet Through of Fire ဒီက invading လုပ်နေရလားတော့မသိပေမဲ့အဲ Lucian QT ရဲ့ကာကြတော်တော်လေးကိုကျွန်တော်တို့ဒါဆုံးကြည့်ရတယ်မင်းပါနေခဲ့ပြီဗျာ Novaria damage မကောင်းဘူးဆိုပြီးမဲ့အဲ့လိုမျိုး early game မှာတာနေလို့ကတော့သူ့အတွက်ကြီးပဲဗျာเนาะ vision ခေါ်မယ် slow ပြင်မယ်နောက်ကနေ down shot တွေပြစ်နေမယ် Novaria early game နဲ့ဒါ down shot လုတ်တိရဖြစ်နေမယ်ဆိုရင်တော့ late game ကျရင်ไอ้ Novaria ရဲ့ damage ကိုပုံပြော clean နေနေနဲ့ခံစားရမှာဗျာအဲ့ကြရင်ဒီ Bini တို့ Farsa တို့အတွက်ကပျော်ဖို့မကောင်းတော့ဘူးပေါ့နော်အဲကျွန်တော်အတီနာတို့ကျွန်တော် Radiant Armor ပဲထပ်ပြီးပို့လို့ဘာလို့ပတ်တီအိုးကစတာကိပြောခဲ့သလိုပဲဟုတ်တာလို့ဟုတ်တော့ဒါ vision တော့မှကျွန်တော်တို့ဒါပြလိုက်လမ်းပစ်လိုက်အဲ့လိုပြင်ပစ်နေခဲ့တာပေါ့နော်ဆိုတော့ target ပေါ်လာခဲ့ပြီဆိုတော့ဒီအချိန်မှာ dryer mage ကြီးပါလာခဲ့တဲ့နံပါတ်ဒီ reflection နဲ့ပြန်တွဲထားတဲ့အောင်မှာ MOK ပြန်ပြီး air strike နဲ့ execution ဖျံထပ်ဝင်လာတဲ့အနေထားမှာတစ်ဖက်က vision ကိုတော့ရလိုက်ပြီဖြစ်ပါတယ်ဒါပေမဲ့ sandstone လေးကြီးဂျားထဲမှာတော့ fin ပြန်ပြီးတော့ပြေးလိုက်ရဒါပေမဲ့ ryan mage နေတော့လွတ်နေသေးပါပဲဗျာဒါပေမဲ့ကျွန်တော် fin မရှိတော့တဲ့ battle တစ်ခုမှာတော့ဒီနောက်ဆုံး target ကိုယူဖို့ဆိုတော့ finito တို့အနေနဲ့လွဲမလွယ်ဒါပေမဲ့တစ်ဖက်က goal line နာတကောင်တော့ကျွန်တော် shutdown key ရလိုက်တာဖြစ်တဲ့အတွက်ကြောင့်မလို့လိုအပ်နေတဲ့ network different တစ်ခုကိုတော့ကျွန်တော်ပြန်ရအောင်ရလိုက်တယ်ဗျာအဲ့ဒီမှာ benina အကောင်းဆုံး famous space တွေပြန်ယူပြီးတော့ ryan mage တာတောက်လျှောက်ပေါ့နော်တစ်ဖက်ကဒီ spare တွေတောက်လျှောက်တောင်းထားပေးနိုင်မယ်ဆိုရင်တော့ဒီဘက်က finny esport အနေနဲ့တော့ပြန်လည်ပြီးတော့ဒီ game way ကိုပြန်ပြီးဥဆောင်လို့တော့ရတယ်ဗျာအဲ့ချိန်မှာ beni mock jack point နဲ့ online fast tower တစ်လုံးတော့ပြန်လည်ပြီးယူသွားခဲ့တယ်ဒါပေမဲ့ novaria ရဲ့ဒါ level ဘိုင်းလေးတွေရော item ဘိုင်းလေးတွေရော damage ဘိုင်းလေးတွေရောတာနေပြီဆိုတာလဲတော့ဒီဘက်က finny တို့နဲ့တတိထားမှရမယ်ခုနော rhyme တော်တော်ကောင်းသွား jashman ရောဒီဘက်ကဘီတောင်းရပရှင်ကလုံးဝတောင်းသွားမသိသွားဘူးဆိုတော့ပြီးတော့အဲ့နောက်ပိုင်းမှာလည်းဒီ dashman တွေပါရထဲတဲ့ color inset မပြတ်သွားတဲ့ကိစ္စလည်းပါတယ်ဗျာဆိုတော့အဲ့နောက်ပိုင်းမှာတော့သူတို့ရအောင်တော့သူတို့ target ပဲယူသွားသေးတယ်ဒါပေမဲ့တချင်းဆိုလို့ air strike ကထပ်ပြီးခင်းထားသေးတယ် jazz ကိုသွားတာပြတ်ပါလား dashman ဟောဒီ spare တွေ3ခုတောင်မှပေးရတယ်ဗျာနော်အဲ့တော့အဲ့ spare 3ခုမှမပြတ်ရင်လည်းပဲနော် jazz ကမသိတော့ဘူးဗျာဒါပေမဲ့တပြေးပြေး jazz နေနေနေမာတော့မာလာပါ යි ဒါပေမဲ့ဒီထက်ပို့ပြီးတော့သူမာဖို့တော့တော့ပို့လိုအပ်နေပါသေးတယ်အဲ9မိနစ်ဒါအတိုင်းတာတစ်ခုမှ hero key 3ခေါင်ပေးထားတဲ့အတွက်ကြောင့်မလို့ချိန်တိုင်းတာတစ်ခုကတော့သူအရန်ကြီးမာပေးဖို့တော့ကတော့မဟိုဘယ်လိုမျိုးပြောလဲမဖြစ်နိုင်ဘူးဒါပေမဲ့အကောင်းဆုံး save lady ဆော့ပြီးတော့ပြန်မာသွားနိုင်တဲ့အချိန်ကြီးကြရင်တော့ finish အနေနဲ့လောက်ွက်တွေပို့ပြီးတော့အများကြီးထွက်လာမယ်လို့ထင်ပါတယ်ဟုတ်ကဲ့ဒါပေမဲ့ဟိုဘက်မှာเนาะကျွန်တော်အပေါ်မှာတော့3ခေါင်ပေါင်းပြီး fast hour တစ်လုံးတော့ပြန်ပြီးယူသွားခဲ့ပြီဗျာ IC ရင်းနေရတယ်ဖိလစ်ပင်းဆော့ရဲ့ play style နိုင်သူတို့ပြန်ပြီးတော့တော်တော်တွားနေတဲ့ပုံစံလေးတို့ကျွန်တော်တွေ့ရတယ်ပေါ့ tower တစ်လုံးပြန်ပေးရတယ်သူတို့ tower တစ်လုံးချင်းပြန်ပြီးသူတို့ယူရဲဆိုတဲ့အနေအထားမျိုးပဲเนาะဟုတ်တယ်ကျွန်တော်ဒီတစ်ခေါက်က Ryan Mage ကိုသူတို့အဓိက light ဖြတ်တော့မယ့်ပုံစံမျိုးရှိရဲကျွန်တော် finish ဘက်ကလည်းကျွန်တော်ဒီ Ryan Mage က space ရှိမြ light down ပဲပြီးရင်ကျွန်တော်တို့ဒီ low up နေတဲ့ Bini တို့ကျွန်တော်ဒါ mock တို့ဖေးရန်တို့အတွက် speed ပြန်ပြီးရှာပေးမယ်ပေါ့နော်ဒီတစ်ခေါက်ဆိုလေကျွန်တော်ဖေးရန်အောက်ကလိန်ကိုတွန်းပြီးတော့ဒါကျွန်တော်တို့ဒီ minion wave ပြီးစားသုံးပါတယ် Lancelot ပါနေတဲ့အနေအထားမှာ UNS ပါနေတဲ့အနေအထားမှာဒီနှစ်ယောက်က
ตลอดเลยไอเนี่ยกล้องมาบีโออาลีกี้มาสเปรย์ลีดอ่ะเปลี่ยนมีชาบีไนเมย์ส่วนเนาะที่เบนเนี่ยที่ฟาซาเนี่ยปนน้องเอ็มบูกี้เนี่ยปูบีโอแถมมีอัปปูลีปูกล้องล่ะเนี่ยนี่เปล่าไอ้เช่นจ้าเนาะเจ้าประเดี๋ยวลีดอ่ะเนี่ยเปลี่ยนบีโอกูเปลี่ยนเลยต้อนไนเมย์ทีเนี่ยเรามาจ้ากันง่ายเนาะเจ้าเฟสโลลีก็พอแล้วมาดูไปแต่ไม่ดีเช่นมาแล้วว่าเดฟเฟอร์1.1เนี่ยตานี่ได้อาร์เอชดีก็เนาะที่เฟสโลปายไซบูดก็เนาะยากันน้องก็เนาะยากรู้ยากเลยแต่ไม่เจอทีมมาฟีนี่นี่เลยอะกองลงนี่ทางเนี่ยเปลี่ยนชูท้าเปลี่ยนมาเลยถูกป่ะเปล่าเพราะว่าทีเข้ามาไฟนอลชิมเนี่ยพาไล่เนาะมาฟูมานี่ก็เจอได้เอสไตรค์ก็เปลี่ยนมีเข้าท้าดีเนาะมาเนาะอะหมายรู้ลุกတော့ไม่ผิดเลยแล้วไม่ซ้อมမြန်မာဘက်မှာเนเน่ตุ้ยတော့จ้าบีนี่นี่เนี่ยแซงตรงนี่จ้าเด้มาตอรี่เนี่ยเปียแกนกองมาลูกคลิกการ์นี่เกยตัวลูกได้มั้ยตะพัดมาบีทริกดิโอบาโยเดมิกก็วินพี่ตัวอีซอดีล็อตมาลาพี่แล้วลูโบดอกก็ฟินิชนี่เนี่ยล้วยတော့ไม่ล้วยတော့อูเปียเอ้ยแล้วมาเจ็บเปลี่ยนไปเทนาไปจะมาแชตตาจ้าเด้มาคาลีนี่เนี่ยเปลี่ยนไปตั้วๆเลยเว้ยได้มั้ยเจ็บนี่เนี่ยတော့สไนเปอร์ปิ๊ดแจ็คดิจ้าเด้มาတော့ทับพี่แล้วปีไล่ย่ายไปเป็ดไปเออดีล็อตว่ะทับพี่ปีเอาโบดอกยาไก่นูยานี่บาบิได้มั้ยฟียันเปลี่ยนไปวินาโบดอกฉีนี่นี่ช้องเนี่ยဆိုเว้ยไม่มีတော့อูเปียအဲ့တော့ VPN ပြန်ပြီးတော့ဆုတ်လိုက်ရပါပြီ Ryan Mid နေနေအကောင့် Spare Data တောင်းပေးထားခဲ့တယ်ဆိုပြီးမဲ့တစ်ဖက်တင်းနေနေတော့အရန်ဒီချိန်မှာဟိုလောတိတိတကြနေကိုဗတဲဆိုင်ရပါဗျဟုတ်တယ်ကျွန်တော်အဲ့နောက်မှာ Free ရ Light နောက်နေသေးရဲ့တောက်လျှောက်ဆိုသလိုပဲပေါ့နော်ကျွန်တော်ပြန်ပြီးထောင်းထားသေးတယ်ဒါပေမဲ့လွတ်တော့လွတ်သွားမှာပါအဓိကကျွန်တော် Finish Pack မှာတော့ဒီခေါက်လိန်ရှင်းလို့တော့ရအောင်ရအောင်ပဲဗျာကျွန်တော်ခုနကတော့ Team Fight ဗတဲမှာဆိုလို့ရှိရင်ကာဂျာကြီးကတကယ်ကိုကျွန်တော်အာယုံနောက်ဖို့ကောင်းတယ်ပေါ့နော်တော့ထိန်းပြီးသွားတဲ့ Fight တွေကျွန်တော် Vini နေနဲ့တော့1 HP လောက်ကျန်ခဲ့တဲ့အချိန်တခုမှာကျွန်တော် Finish Esports နေနဲ့ကျွန်တော်ဒီလောက်ဗတဲမှာတော့လုံးဝအများကြီးဆိုင်လို့မရတော့ဘဲနဲ့လက်လွတ်ပေးလိုက်ရတယ်ပေါ့နော်ကဲအားချင်းညီညီတော့အခုလက်ရှိ first lot ပိုင်းဆိုင်သွားပြီးတဲ့နောက်ပိုင်းမှာတော့ 3.4 now a different စတင်ပြီးတော့တာလာခဲ့ပြီပဲဖြစ်ပါတယ် air strike တွေထပ်တော့ပြီးတော့ပေးထားတယ်ဒါပေမဲ့ high ground defensive မှာဆိုရင်တော့ပြင်ကျွန်တော်ဘက်မှာ farsa ရှိတယ် carry ရှိတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ high ground defensive ကိုတော့ကောင်းကောင်းလေးတော့လုံးပြနိုင်ဦးမယ်လို့တော့ကျွန်တော်ထင်ပါတယ်ဗျနော်ဟုတ်ပါတယ်ဟာပြောရင်းဆိုရင်ပဲကျွန်တော် illusion qd နေနေတော့ဒါဒုံမြ ID by py ပဲဗျကျွန်တော် defensive item ထည့်ထားတယ်အော်ဖန်တော့ဖန်လိုက်ပြီ shatter ထပ်ပြီးတော့ပေးထားပြီးတဲ့ကြောင့်မှနောက်မှ bin ဒီအပိုင်းတော့ပြန်ပြီးတော့ပြနေပြီဗျတော့ကောင်းတော့ကောင်းပြီးတော့ပြန်ပြီးတော့လဲထားရတာပါနော် jet နဲ့တော့ထပ်ပြီးတော့လဲထားတယ်နောက်မှ pin ရဲ့နောက်ဆုံး issue ချင်းထပ်ပြီးတော့ပေးထားပြီးတဲ့ဆိုပြီးမဲ့ bin twin နဲ့ကပို့ပြီးတော့ damage ကပုံများနေတော့ကြောင့် pin ရဲ့နေတော့မကြော်နိုင်ခဲ့ဘူးဗျအမူခီရလည်းအနိုင်ကိုဆက်ပြီးတော့ကတ်လာဖို့တော့ကမလွယ်ကူခဲ့ဘူးပေါ့နော်ဟုတ်တယ်ရိုင်းမစ်ကလည်းနည်းနည်းနောက်ကျနေပိုင်းကြတော့မဆန်စတုန်းတန်ဒီပါခန်နီယာရင်းနဲ့ပဲနောက်ဆုံးပြစ်ချက်တီဂျိုင်းမရိုင်းမစ်ပြန်ပြီးတော့လွတ်ဖို့အတွက်ကြိုးစားနေသေးတယ်ဒါပေမဲ့မရတော့ဘူးဗျနူဘာရီယာ damage တွေကလည်းတော်တော်များနေပါပြီ slow တွေလည်းပါတယ်ဆိုတော့ကြာရိုင်းမစ်နေနဲ့ magic defense နေပါထပ်မံပြီးတော့လိုအပ်လာခဲ့ပြီဗျပြီးရိုင်းမစ်က shut down ကြီးပြီးလိုက်ရတာဟုတ်တယ်အများကြီးတော့မြိုင်းမို့တော်တော်ကြီးကိုမတန်အောင်ပြကျွန်တော် Ryan Mid နောက်ပိုင်းဆိုလို့ရှိရင်သူ့အနေနဲ့ကျွန်တော်ဒီ Athena Radiant တို့ဒါ AMI ပို့ပြီးတော့လိုလာခဲ့ပြီเนาะတစ်ဖက်ကကျွန်တော် Maria ဘက်ကတော်တော်ကြီးကိုတော့ damage များရတယ်မှာပါတယ်ဗျကြောင်းဆိုရင်လည်းအချိန်တွေခုတော့ကြည့်နေတယ်သူတို့ဒီ second char rank ကိုလိုချင်နေတဲ့အနေထားတခုဗျကြီးဆိုင်လေရတော့ရိုက်သူတို့ဘက်မှာ3ပေါင်နဲ့ Shatter Duel တထိန်ထားတဲ့ဂျာထဲမှာတော့နောက်မှာ Market Damage တွေဂျာထဲမှာပဲ Beat Twist တကောင်ချက်ချင်းပဲပြတ်သွားခဲ့ရပဲဖြစ်ပါတယ် Jack နေနဲ့ Lower Flicker Shatter ကိုကွန်ဘိုကောင်းကောင်းလေးပေးသွားပြီးတဲ့နောက်ပိုင်းမှာတော့လိုအပ်နေတဲ့ Key တကောင်နောက်တဲ့ Match Man ကိုထပ်ပြီးတော့ကြီးရရလိုက်တာဖြစ်တဲ့အတွက်ကြောင့်မလို့ network differently အနေငယ်တော့ပြန်ပြီးတော့ရလာပါပြီ။ဒီလိုမျိုးကျွန်တော်ထိန်းထားတဲ့ပုံစံမျိုးလေးအတိုင်းအတာထပ်သွားမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီနေမှာအသိနေတယ်အများကြီးလုံးပြနိုင်လို့မယ်ကျွန်တော် itemization ရဆိုရင်တော့တစ်ဖက်က base ဆို9300 9300ရှိရောရှိနေပေါ့နော်။ဒီဟန်ဆော့တွေပြီးသားရဲ့နေထားသူ။ Okay ဆို first time ဟုတ်။ဟုတ်တယ်။အဲ့တော့ goal မရှိတော့တဲ့ battle တစ်ခုမှာတော့ဒီဘက်က finish အနေနဲ့ရရင်ရတဲ့ tower လေးတော့တားပြီး unit နောက်မှာကျွန်တော်ဒီဘက်က fair တွေကို shot တိတ်သွားရတဲ့ judgment နဲ့ထိန်းထားပြီးစမ်းသုံးနေကြမှာ bin ဤသွေးတတော်ကိုင်းသွားတဲ့ w damage တွေကြောင့်တကားတွေကိုပန်းပြီးတော့ပြီးလိုက်ရ MOK ဘာကန်ကောင်းကောင်းလို့မတီးတော့ပါဗျာ။သွေးစည်းကလေးနဲ့ပြန်လိုက်ရတော့ပါ။ကျန်နေခဲ့တဲ့ Ryan Mick ကို 4-1 ထပ်ပြီးတော့ပြီးထားတဲ့ damage တွေကြောင့် Ryan Mick immortal ပဲပြုတ်သွားရပြီဗျာ။ပြန်ထားတဲ့အချိန်မှာတော့ဘလို့မပြန်ပြီးမလွတ်တော့ပါဘူး။သူ Beat Twin နေနဲ့သွေးတက်တွေပါပဲထပ်ပြီးတော့ထဲလိုက်ပြီးဖြစ်ပါတယ်။နောက်မှာကျွန်တော်ဖဲရင်းတို့ဘာလို့ရှာတွေးခဲ့ရဲဆိုပေမဲ့ကာဂျာရဲ့ flick က judgment ညီကြားမှာဆန်းဆုံးကြီးကလိုက်လာတော့ဘင်းကြီးနေနဲ့ဗတဲမှာဘလုံးမ position ကတဲလို့မရခဲ့ဘူးဗျဟုတ်ပါရဲ့ကျွန်တော် RG SG နေနဲ့သူတို့ရဲ့လုံးဝ signature favorite hero တွေပဲဒီပွဲစဉ်မှာလုံးဝထုတ်သုံးခဲ့တယ်အပရေဖက်ရင်းဆိုလို့ရှိရင်သူတို့ရဲ့ MPL season 11မှာလုံးဝ 100% win rate ရထားတဲ့အနေထား Lucian QT ရဲ့ကာဂျာကလည်း 100% win rate ဆိုတော့သူတို့ရဲ့လုံးဝအပိုင်တိုင်းဆုံး hero တွေထုတ်သုံးပြီးတော့ကျွန်တော်မြန်မာတင်းကိုရင်းဆိုင်နေရပါတော့เนาะဒါပေမဲ့ဒီအချိန်မှာသူတို့အနေနဲ့ဒါ hero K 12កောင်3កောင်နေကျွန်တော်ဥဆောင်ထားတယ်။နောက်ဘက်ပိုင်းမှာလေ 6.3k 6.4k လောက်တော့တာနေရေပေါ့နော်။ဘယ်လဲ HR မှာပဲထပ်ပြီးတော့ Novaria အနေနဲ့ Divine နေပါရေပါ။ထပ်ထပ်သွားခဲ့ပြီဆိုတော့သူရဲ့ Magic Damage ကပူပူပြီးတော့များလာခဲ့ပြီပေါ့နော်။ Divine နေဆိုတော့အဲ့တော့အဝေးကနေပြီးတော့လှမ်းလှမ်းပြီးတော့ဖြစ်ထားရည်ဆိုရဲအနေထားမှာလေသူ့တက်ဖို့တော့ကလည်းမလွယ်ဘူး။အော်ကျွန်တော်ကဒီချိန်မှာမေးဟိုကျွန်တော်ဒီချိန်မှာမေးရမှာကဒီ Beat Twin နဲ့ Novaria ဟိုပေါ့နော်။ဒါပေမဲ့အများကြီးမမေးနိုင်ခဲ့ပြီးတော့ဒီခါလီကလည်းခုချိန်နေဒီလုံးဝ Target Dan နဲ့နေပါရင်အန်တက်ပုံစံမျိုးစော့ထားတဲ့ဒီကြီးကလည်း3000အောင်ရထားပြီးတော့သူ့ကိုလည်းကျွန်တော်က Shutdown ကြီးပြန်ပြီးမယူနိုင်ဘူး။ Jungle လောက်လည်းကျွန်တော် Shutdown ကြီးမရသေးဘူးပေါ့နော်။ရ
ชาวนาไม่ย่านาเลยเหรอเราเลี้ยงสู้สู้ไปเราได้ชาวนาเลยสักแค่โนริใช่มาเมกะเราได้ตะเลงแทบเดียวที่อีกโกรุนี่เนี่ยแทบเดียวพีได้ใหญ่ไปเราได้เมกะเลี้ยงมาไอซีรุนี่เนี่ยยังวินเบอร์เรชนี่เนี่ยนี่ท้าทุกคู่มาเราบีด้วยเดมี่จอมรูเบ้เราได้สักแค่โนริมาแทบเดียวพีได้เอสไวท์เนี่ยเช่าเราโดนเดมี่จะไล่บาดีเลยแต่พวกเราตุยตะวันเราโดนไกลง่ายสุดไหมถ้าพวกเราจะบีบมาเพี้ยแค่เนาะโอเคเราได้เวฟเดียวเราจะมีมาตินี่เนี่ยเราเชี่ยวไหมเปล่าแต่พวกมันจะฟลีดินไทม์นี่ไปเทไลวิโดจะดีกาจ่ายอีกเด็กเกอโอ้จะดับฟลีการ์เนี่ยบินิโรบาร์ฟาร์บอมเมสุดเนาะแต่เราเอ็นยังไงเดี๋ยวมาฟาร์เลยวะเนาะแต่เราโนมาริอาแค่บีบโอ้ไม่เท่เนี่ยโอ้ตุยตะวันจะโจดีไกลง่ายเลยจ้าเปล่าดีกาตุยเอ็ดดี้เคน่าเนี่ยเชนตะคู่จ่ายตุยเอ็ดดี้เปียร์เนี่ยเดมิชกับปูบีโอมาเลยไปตีละไอ้ดิอคิงแกนะไอ้ดูฉี่ดวายปูเพื่อเดมิกอ่ะนาเลยเปวยจริง16นาทีဆိုရဲ့အနေထားမှာတော့ now the second နှလုံးထပ်ပြီးတော့ဒီ mega နှလုံးပေါ့နော် second လုံးရိုက်ရရှိရတဲ့နောက်မှာတော့ထပ်ပြီးတော့တက်လာခဲ့တယ်ဆိုရင်ဒီကောက်လို့ jet တင်နေကာကြော်တော့ရရင်ရတဲ့အချိန်မှာတော့ဆွဲကုန်ပြီးတော့ပဲဖြင်းရှင်းသွားခဲ့တယ်ရှိမှ Ryan Min အကောင်းဆုံးတောင်းခံပေးထားတဲ့ဂျားထဲမှာ Samsung တန်ကိုခံလိုက်ရတယ်ဆိုမဲ့ Ryan Min နေတော့ region flicker တော့အကောင်းဆုံးပြန်ပြီးတော့တုံးပြခဲ့တယ်ပဲဖြင်းရန်ပြန်ပြီးလိုက်လာရင်းနေပဲနောက်က beat twin ကိုတော့ damage တွေအပိုင်ပေးထားတယ်ဆိုပြီးဖြင်းရန်ပြန်ပြီးတော့ထိန်းခံလိုက်ရတယ်ဗျ energy duration ကြီးဂျားထဲမှာနှစ်ကောင်လုံးကျသွားတာပါ Ryan Min ကိုဖြင်းရန်ပြန်ကျသွားတာကြီးကတော်တော်ဆိုးတယ်ဗျဟုတ်တယ်ကျွန်တော်တို့ RG SD နေနဲ့ကလည်းသူတို့ဘက်ကကျွန်တော်ဒါ Lucian QT ပေးလိုက်ရဆိုပေမဲ့အနောက်ကပါလာတဲ့ backup damage တွေကတော်တော်လေးများတဲ့အတွက်ကြောင့်ပဲကျွန်တော် Phoenix Esports နေနဲ့ကျွန်တော်ဒါနှစ်ကောင်လောက်တော့ပြန်တော့ပေးလိုက်ရနေတာတခုဖြစ်သွားတယ်ဗျာဆိုတော့သူတို့ဒါလေးကိုကပ်ဖို့အတွက်ပို့ပြီးတော့ကျွန်တော်မာပေးမှုလိုအပ်လာပြီပေါ့နော်ဟိုဒီမာပေးမှုတွေကလည်းကျွန်တော်ပြောမှာဆို Ryan မြစ်လောက်ရတော့မှာလားဟာမို့ Jazz ကလည်းသူတို့ baby sit ပေးမှာလားဖမ်းမှာလားအဲ့အခြေအနေကြီးရှိရကြနော် Oh မလုံးပါနဲ့မလုံးပါနဲ့တော်ရတယ်ဂျားထဲမှာမှာတကယ်ကြီးကိုဖြစ်လာခဲ့တာဗျနော်ဟုတ်ကျွန်တော်လုံးဝတကယ်ကို surprise ဖြစ်သွားခဲ့တကယ်တော့ကျွန်တော်ဒါ insert ပြတ်သွားမယ်လို့မထင်ထားခဲ့ပေမဲ့ကျွန်တော်အဲ့လိုမျိုးကြီးအဝေးကြီးကနေ range control တစ်ခုလောက်ကနေတကယ်တော့ကျွန်တော်ဘင်းဒီကျသွားခဲ့တဲ့အရာတစ်ခုကတော်တော်ပြောမကောင်းတော့တာတော်မပြောမကောင်းတော့ဘာလို့ကျွန်တော်အားလေးဒီ drop pick စဒီ game အစမှာခင်ဗျာဒါကျွန်တော်ပြောခဲ့တယ်လေ game ညရင်ဒီနှစ်ကောင်းရဲ့စပယ်တွေကနော်သွေးနှင်းနေတဲ့သူတွေအတွက်တော့မကောင်းဘူးတော့ကွာသွေးတောင်မနေသွေးအပြည့်ကြီးကိုပြစ်သွားပြီးပါဦးစနိုက်ပါတစ်ချက်ဖိုင်နောက်မှာနိုဗာရဲ့ချက်အော်သူအေဒီယာလည်းခင်းလိုက်တည်းအေဒီခင်းထားတဲ့အချိန်မှာနိုဗာရဲ့ပေးတဲ့ damage ကနှစ်ဆဖြစ်တယ်လို့တော့ပြောလို့ရ damage output ပို့ပြီးတော့အဲ့တိုင်းမှာ B တွေ့ခဲ့ damage ကလည်းပါလာဆိုတော့သွေးတော့ကဘူးချွတ်တန်းပြီးတော့ပြစ်လိုက်တာနဲ့ပွက်တိဖြစ်သွားခဲ့ရပါတော့ပြီးတော့ magic damage ကြောင့်မလို့ slow လဲ stone နေတယ်ဆိုကဲနောက်ဆုံးဒီဘက်ကကျွန်တော်တို့တက်လော့လေးကိုတော့ကျွန်တော်ဖင်းနဲ့ပြန်ပြီးယူနိုင်မလားဖင်းရန်ကျန်ပြီးဝင်လာတယ်ကျန်ဖင်းရန်နောက်ဆုံး retribution အကောင်းဆုံးပြန်ပြီးပြသွားရည်ဆိုမဲ့ jack ကတော့ immortal ပြုတ်သွားခဲ့ရပြီဗျအားလုံးပြန်ပြီးပြေးမှတော့ရတော့မယ်ကြံနေခဲ့တဲ့ jack ကတော့ပြန်ပြီးပေးလိုက်ရတယ်ဆိုပေမဲ့ဒီတစ်ခေါက်ဒီတက်လော့လေးကိုရလိုက်တော့တော့ကောင်းနေဗျဘင်းနီဖလစ်ကမပေးပြီးတော့ပြန်ပြီးပြေးနေရတာဗျ novaria နောက်က damage မထွက်တော့ဘူးလို့ကျွန်တော်မပြောတော့ပါဘူးဟုတ်ပါတယ်ကျွန်တော်အဲ့ရှိမှာကျွန်တော် ryan mid တို့မှာတော့အများကြီးမာပေးအိုး ryan mid တော့တွေးတော့ဒီကျိုးတယ်ဆိုတော့ကျွန်တော်အဲ့ Novaria ကိုတခုပြင်ဆင်မှရမယ်ပေါ့နော်ကျွန်တော်အနောက်က Sniper Damage နဲ့အဲ့ Novaria လုံးလုံးတစ်ချက်ချက်ပြစ်တာတော်တော်ကြီးကိုနာတယ်ဆိုတော့ဒီချိန်မှာ low ရောပိုင်ဆိုင်ထားတဲ့အတွက်ကျွန်တော်တို့ဘက်မှာတော့အနေငယ်တော့အချိန်တိုင်းတာတူတူရှိတယ်တိုးပါလားကျွန်တော် Benny လည်းရှိတယ် Okay ဒီပြန်ပြစ်တိုးဖို့အတွက်ဂျူးသားနေဆို Ryan Min နေအချိန်ကြာရတော့မရှိပါမခံနိုင်ဘူး Benny အကောင်းဆုံးပြန်ပြစ်ပြစ်နေရဲ့ဂျားထဲမှာတော့ဒီဘက်က Fair Win နေတော့ Importer ပြုတ်သွားခဲ့တယ် Fan နေပြန်ပြစ်ကြာသွားပြီ Sand လုံးနေဂျားထဲမှာ Benny အကောင်းဆုံးပြန်ပြစ်ပြေးနေသေးတယ်ဆိုမရဘူးNovaria ရဲ့ damage ကြီးဂျားရဲ့မှာတက်ပြီးတော့ down line နဲ့ပဲ match မရှိတော့ဘယ်တဲ့ခုမှတော့ Phoenix Esports အနေနဲ့ဘလိုမျိုးပဲပြန်ပြီး defend ပါလေ defend မှာ fine man တက်ပြီးတော့ stay in နဲ့ထပ်တက်လာတဲ့အနေထားမှာတော့ free wave တရားတော့ channel ရည်ရဲ့ဒါပေမဲ့ကျွန်တော်ကမှ MK Jet Ryan Mid channel ရဲ့အနေထားတစ်ခုမှတော့ defense တစ်ခုတော့ပြနိုင်အောင်မယ်လို့တော့ထင်တယ်ဒါပေမဲ့ဟိုမှာလမ်းဝေးတဲ့ဒီအချောင်းတစ်ခုကြီးဂျားရဲ့မှာကျွန်တော်ဘာမှလုံးလို့ကထပ်ပြီးတော့မရပြန်ဘူးဗျအဲ့မှာ now that to fine man တက်ပြီး stay တက်လာရင်လည်း judgment ဒီဂျားရဲ့မှာ Ryan Mid ထပ်ပြီးတည်ဆုံသွားရင်လည်း MK position ကထပ်ပြီးတော့ခါနေနဲ့ထပ်ပြီးတော့ထိန်းထားပြီးပါသေးတယ်ကာလီတည်ဆုံးသွားရေးဆိုမဲ့ကျန်နေရ4 man ပြီးတဲ့ damage တွေကြားထဲမှာတော့ game number 1 RSG SG နေနေတော့အနိုင်ရရှိသွားခဲ့ပြီပဲဖြစ်ပါတယ်ဟုတ်ပါတယ်ဒါသူတို့တင်းရဲ့လုံးဝဖိုင်တိုင်းပေးကြတဲ့ hero တွေအကုန်လုံးထုတ်သုံးပြီးတော့ကျွန်တော်ဒီ game နှမောက်ပြီးတော့ဘယ်မှုနေပါလဲလားတဲ့မာဒီဖရန့်ဒီဟီးရိုးတွေပဲရှိတာလေးတဲ့ငါပြောမှမှန်နေမို့လားတဲ့အခုတည်းဒီကောင်းကြီးဘာယူလို့မလဲဟာဟာတဲ့ကြည့်နေတယ်ငါတဲ့ဂိမ်းကျူးမာတဲ့ဆောင်းအောင်နိုင်အောင်ငါဆော့ပြမယ်တဲ့အဲ့ဆိုကျွန်တော်နောက်ဆုံးမြန်မာတင်းရဲ့ last pick နှစ်ကောင်လေးကိုတော့ကျွန်တော်ကြည့်ရအောင်မယ်ဟိုဘက်က pay ban driving ကတော့မြန်မာတင်းရဲ့ရှေ့ကဒီ e-boss နဲ့လည်းအရင်ဆုံးဆော့ပြခဲ့လဲရတော့ကြာလေမြန်မာတင်းရဲ့ pick တွေတော်တော်များများကိုသူတို့အနေနဲ့အကုန်လုံးပိတ်ပေးလိုက်တာဗျနောက်ဆုံးပွဲတွေရဲ့ pick မှန်တာများအကုန်ပိတ်တယ် Alice ပါမကြံပိတ်တာဗျနော်ဟုတ်ကဲ့ဖီယန်အကောင်တွေအကုန်လုံးပိတ်ထားတယ်ကြိုက်တယ်ကြိုက်တာကင်လို့ပါတော့ဒါပေမဲ့ဒီတော့နိုင်လို့ရှိရင်တော့ကျွန်တော် game number 3ပါကျွန်တော်ထပ်နိုင်မှုရာခိုင်နှုန်းများသွားရအဲ့ဒီစိတ်နဲ့ဆိုလို့ရှိရင်တော့နော်ဟုတ်တယ်ဗျ
คเออจีดปวยเคนัมเบอร์2เลยมาส่วนเนาะนาวซงเลสปิมาอไคเนี่ยจอมินูทอนเนี่ยโหรอเปลี่ยนเลยพี่รอตุ้ยดาล่ะไปဖြစ်ပါเร่อ่ออไคก็อกูเลชิดี MSC นี้มาส่วนเนาะโหอแมนนายบอกเมย์จนเนเน้นนี่ตุ้ยไอ้ดิแฮมเมอร์มาปะเนาะเนเน้นนี่แนฟซ่าคันอะไรอไคนี่ရှိတယ်มินูทอก็တယ်อแมนนายบอกเมย์จนรินเรทอไคมาจ้ะတော့เนเน้นนี่โลแอชเช็ดเลยတော့ရှိတယ်နိုင်မွဲလေးတော့ရှားနေတဲ့အနေထားပေါ့เนาะဒါပေမဲ့ဒီมินูทออไคเนี่ยเปลี่ยนเลยပြီးတော့ဒီပွဲလေးကိုเปลี่ยนနိုင်သွားမလားဘာလို့ဆိုတော့ဟင်းနင်းကောင်နေနောက်တဲ့ mage နေနဲ့ထပ်ပြီးတော့ဆော့မယ်ဆိုတဲ့ frost mage ရဲ့ damage ကြီးရှိနေတာဖြစ်လို့တစ်ဖက်ကဝင်သား mage spell တွေလည်းဖြတ်ဖို့အတွက် objective ဘိုင်းမှာပြန်ပြီးတော့တည်ရမယ်အကိုင်း heavy spell redistribution ရှိတယ်နောက်တဲ့ damage နဲ့ spell အရာပြန်ပြီးပေးဖို့အတွက်အားလုံးရဲ့ final slot ကြီးရှိနေတာဖြစ်တယ်လို့ဘီနီရဲ့ group ဒီဘွဲ damage ရှိမယ်အကယ်၍ကျွန်တော်ဘက်ကနည်းနည်းလေးမှားသွားလို့မလို့ hp တွေရောချသွားခဲ့ဒီရှိတယ်ကျွန်တော်ဒီဘက်က ph 7ရဲ့ကျွန်တော် dead immune ပြန်ပြီးတွေ့ရမယ်ဟိုဘက်က off lane ကတော့နည်းနည်း brandless speed တွေဘိုင်းနဲ့ပြန်ပြီးထွက်လာတာတော့တိတ်ပျော်လို့မကောင်းဘူးတဲ့ wall face ကတော့ဒီ meta မှာနည်းနည်း damage လေးတွေများတယ်ပြီးတော့ flicker wall face မှာကျွန်တော်ဘင်းနီအဓိကဘင်းနီပဲယူဆရမှာပဲဝင်းချန်နေပါလေထွက်ပြီးသွားရင်တော့တိတ်စိတ်ပူကြတော့မလို့ပေမဲ့ဘလဲဖိုးရရှိတိုင်းအားလေးတစ်ခုမှာတော့နည်းယူဆရမှာတယ်မှာပါတယ်ဗျဒါပေမဲ့လေကျွန်တော်တို့ဒီအခြေအနေတစ်ခုရောက်လို့ရှိရင်ကျွန်တော်တို့ဘက်မှာမာကောင်တွေအများကြီးရှိတယ်ဒါပေမဲ့ကျွန်တော်တို့အဲ့မာကောင်တွေဖြီးဖို့အတွက်တစ်ဖက်မှာကျွန်တော်တို့ဒီ slow တွေအရင်များများဆဆပါနေတယ်မှာမရှိဘူးအဲ့ဒီချက်ကကျွန်တော်တို့အတွက်ကောင်းမွန်တဲ့အရာတစ်ခုဖြစ်တယ်ဗျဆိုတော့တစ်ဖက်မှာလည်းကျွန်တော်တို့ဒါ RSG SG နေနဲ့ကဒီတစ်ခေါက်မှာအနိုင်ရရှိဖို့အတွက်ဒါအစွမ်းကိုကြိုးစားလာတယ်လို့ကျွန်တော်တို့ရဲ့မြန်မာကိုစားပြီးဖြစ်တဲ့ Phoenix Esports အနေနဲ့လည်းဒီတစ်ခေါက်မှာကျွန်တော်တို့ဒါနောက်ဆုံးကျွန်တော်အခြေအနေတစ်ခုနောက်ဆုံး PA7 ကျွန်တော်စင်ပဲလို့ထိပါထုတ်သုံးပြီးတော့ကျွန်တော်ဒီပွဲကိုအနိုင်ရရှိဖို့အတွက် ready ဆိုတဲ့အနေအထားတစ်ခုဒီဖြစ်နေခဲ့ပြီကြာဟုတ်တယ်အဲ့တော့ဒီ Minuto တော့ဒီ Framis ရဲ့ဒီ combo ပေါင်းချက်တွေကဒီပွဲမှာဘယ်လောက်ထိကောင်းနိုင်မလဲဆိုတော့ထပ်ပြီးကြည့်လိုက်ရအောင်ဗျာကဲအဲ့တော့ Phoenix Buzzer RSG တို့ရဲ့ game number 2ပွဲစဉ်လေးရနေပြီးတော့တော့ပြန်နေပြီးတော့ကြိုဆိုလိုက်ပါတယ်ခင်ဗျာเนาะဒီပွဲမှာဆိုရင်တော့ PA7 simple ပြန်နေပြီးတော့ဝင်ပြီးတော့စော်ကစားလာတဲ့ပွဲမှာဆိုရင်တော့ဘာကြီးသက်လက်ပြီးတော့ဖြစ်ပေါ်လာအောင်မလဲဆိုတော့ကျွန်တော်တို့ဆက်လက်ပြီးတော့ကြည့်ရမယ်ဗျာဒီရှိရစော်ခဲ့တဲ့ mob jet နဲ့ရှင်မယ်ဆိုရင်ဒီ simple PA7 ကပို့ပြီးတော့မြေလောက်ွက်တွေပို့ထွက်နေမလားဆိုတော့ဆက်လက်ပြီးတော့ကြည့်လိုက်ရအောင်ဗျာမေဂျူကဘယ်လိုပဲချိန်းတော့ချိန်းတော့အစဉ်ပြေနေတဲ့အနေအထားတစ်ခုမှရှိနေတဲ့ Phoenix Esports အနေနဲ့ရောတော့လူကေမာလည်းအလုပ်ဖြစ်ခဲ့တယ်ဒီ main site တွေ international main site မှာထပ်ပြီးတော့အလုပ်ဖြစ်အောင်လားတော့ထပ်ပြီးတော့ကြည့်ရမယ်ဗျာဟုတ်ပါအဲ့ကျွန်တော်ဒီခေါက်မှာတော့တစ်ဖက်မှာကျွန်တော်တို့ဒါ RGSG အနေနဲ့သူတို့မင်းမာရယ်နဲ့ထိုင်ရတဲ့ဘိုင်းမှာခက်ခဲမှုလေးတွေရှိရဲ့ PA7 ကျွန်တော်တို့ပြင်မဲ့အနေအထားတစ်ခုဆိုတော့ PA7 Early Shadow တွေကျွန်တော်တို့ Go Buster မှုတ်တဲ့ damage တွေကလည်းပါနေတဲ့အနေအထားတစ်ခုရှိရဲ့ဗျာကျွန်တော်တို့ဒီပွဲမှာပြောသလိုပဲ Purify နဲ့ဆော့ထား Banner Flicker ဆော့ထားတဲ့အနေအထားတစ်ခုပြ Oh ကျွန်တော် PA7 First Blood ပေးလိုက်ရတယ်ဒီကတော့တစ်ဖက်ကကျွန်တော်ကိုပဒန်းအနေနဲ့ဝင်လာပြီးဘောတွေပါပြီးပိတ်သွားခဲ့တာပေါ့နော် FN level 4တော့စပြီးရလာပါပြီ FN ဒီတစ်ခေါက်တော့တစ်ဖက်ကလမ်းတောင်းနဲ့ရှင်မယ်ဆိုတော့ level 4အရင်ဆုံးရပြီးနေတာဗျာ FN ထလိုက်လာတယ်ဆိုပေမဲ့တစ်ဖက်မှာကျွန်တော်ကူဖရာလေးတော့ပြန်ပြီးကေးရမယူနိုင်သေးဘူးဗျအဓိကလည်းမကြခင်မှာတာတေးကပေါ်လာတော့မှဆိုအေးခြုံထဲမှာမြင်သွားမလားမသိဘူးဒါပေမဲ့တစ်ဖက်မှာကူဖရာပြန်အောင်လာဘောင်းရီဘောတွေကြောင့် FN heavy spin တော့မသုံးရင်သုံးရင်လည်းပြန်ပြီးတော့သုံးရရပြီမသုံးရင်လည်းသူအိမ်တော့မှပြန်ပြီးကေးရပြီးရတော့မှဆိုတော့ကြာလေတော့တော့တုံးလို့ရပါသေးတယ်။ဘာလို့လဲဆိုတော့တာတဲ့ပေါ်ဘူးကလည်းနေချန်နေသေးရဲ့အနေထားတစ်ခုဆိုတော့ခုနကတော့အချိန်ဒီမှာကျွန်တော်တို့ဒါပန်းန်းအနေနဲ့ကျွန်တော်မစ်တီလာပြီးတော့သူစင်းထိုးတဲ့အနေထားတစ်ခုက wave တော်တော်လေးရှင်းပြီးတော့ကျွန်တော်အားလုံး pressure ကောက်ကောက်ပေးနိုင်တဲ့ပုံစံမျိုးတစ်ခုကိုမြင်တွေ့ရတယ်ဗျ။ဆိုတော့အဲ့ဒီယာကြီးတစ်ခုကတော့ကျွန်တော်တို့ဒါ finish အတွက်တော့ပြောဖို့တော့မကောင်းဘူး။ကျွန်တော် RSG SG အနေနဲ့လုံးတော်တော်လေးလှောက်ထားပုံစံတော့တွေ့ရတယ်ဗျနော်။ဖာမဘင်းနီနေနဲ့တော့ဒီပွဲမှာသူကရီးနဲ့ပဲပြန်ပြီးတော့ဒါမေးမှာပေါ့နော်ဒါပေမဲ့ဟိုဘက်ကဒီပွဲမှာဘီကျွန်ဘီထွက်ပြန်နော်အဲ့တော့ခုနပဲတော့ကလေဒီဘီထွက်ကိုဘင်းနီနေနဲ့နည်းနည်းအေးနေခဲ့တဲ့အပိုင်းသားတစ်ခုမှာတော့ဒီပွဲမှာရောသူဒီကရီးနဲ့ပြန်ပြီးတော့ပြန်ဖိနိုင်မလားဆိုတော့ဆက်လက်ပြီးတော့ကြည့်ရကြည့်ရမယ်ဒါပေမဲ့ဒီပွဲမှာဘင်းနီနဲ့ပူပြီးတော့တရီထားမယ်ဟောတော့ဟိုဘက်ကလန်စလော့ကြီးပဒန်းနေဆိုရဲအနေနဲ့ပါမှာပူပြီးတော့ခက်ခဲသွားနေတယ်ရိုင်းမစ်ထပ်ပြီးထိန်းထားပြီးစင်ပဲဖြူရီထပ်ပေးထားကြမှာဖီယန်ဒီကောက်တော့တာတေးလေးရရှိသွားခဲ့ပြီးရိုင်းနေနဲ့ရောင်းဝင်ပေးဖို့အတွက်ကြိုးစားဆိုပေ PA7 ရဲ့ dead immune လုံးဝပတ်တိဖြစ်သွားခဲ့တယ်ဗျ PA7 ထပ်ပြီးတော့တော့ထိန်းထားပြီးကြာမှာ Ryan Mitchell ထပ်ပြီး dash နဲ့ဝင်လာရင်းနဲ့ပဲတော့ Ryan နေနဲ့တော့အကောင်းဆုံးတော့ပြန်ပြီးတော့ထွက်ခဲ့တယ်ဗျတော့ Finn နေနဲ့လည်း heavy spin တော့အကောင်းဆုံးထိန်းခဲ့ပါတယ်ဒီပေမဲ့တော့တစ်ဖက်ကလည်းတကယ်ကိုပြန်ပြီးရှောင်ပြသွားခဲ့တယ် final stat တွေထပ်ပြီးတော့ပြတာပေးနေတယ် Ryan Mitch mana ရှိနေတဲ့အပိုင်းသားတစ်ခုမှရှိနေတယ်လို့အကောင်းဆုံးတော့ပြန်ပြီးတော့ကြိုးစားပေးနေတယ်နောက်မှ Cooper ပြန်ပြီးရောက်လာပြီးထွက်ပြီး trade တွေပြီးသားပြီးတဲ့ကြားမှာချန်နေခဲ့တဲ့ Simban နေနဲ့ Warden နေကြားမှာပြန်ပြီးတော့ပေးလိုက်ရဗျဘလူးဘတ်ပါဟိုကျွန်တော်တို့ထပ်ပြီးတော့သွားပြီးတော့ဟိုဂန်နေဆိုမြဘလူးဘတ်မရခဲ့ဘူးဗျရန်ကြီးတော့ပျော်ဖို့တော့မကောင်းဘူးမကောင်းအိမ်သားမှာစပယ်တွေလည်းကုန်သွားပြီဆိုတော့ဟုတ်တယ်ဗျာဆိုဒီတစ်ခေါက်မှာသူတို့အနေနဲ့ဒါသူတို့ဘေးထွက်ကမစ်တီပါဒါပြီးဖမ်းမင်းလုံနေဆိုတဲ့အနေထားဆိုတော့ဝေးနှစ်ဝေးလောက်ထိပါသူ
ปีปีซาร่าเองเนาะพอน้าไปมาดูเจ็บด้วยส่วนตัวแฟนไม่เหมือนอย่างเราไปเอาไปเอาสุดท้ายแอนจีเนี่ยพูดในที่คุมารุชีเองจารุดีบ้านมาจารุปีนี้เนี่ยเลมอมาเป็นนี่อะไรจารุสเปนเป็นนี่เนี่ยจารุมีกูตัวอะไรจารุทีมเนี่ยนี่ไล่พูดในที่คุมารุงว่าคาริอาเบบี้ดงว่าเซฟนี่ท่าที่คุกี้ไอเดนทัวร์ลามาเป็นตัวไซน์ลุยามาเชียร์รูเฮลปักกับที่อยู่ในท่าเดียเฮบิสปีเขาก็ท้ายสุดเมย์ที่ผ่านมาคองโกเดชนี่เนี่ยเปลี่ยนทัวร์ท่าที่เอฟยาลงว่าเอมิวต์บอกว่าเราจะเก็บแชมป์แชมป์ดาวสุดเลยนเราไอ้ที่มันจะเปลี่ยนนี่เนี่ยเลเวล5นี่เราเปลี่ยนไปแล้วยาวนี่บาบีแต่ไม่ต้องพักก็จะโอ้พี่ช่วยกับปูอยู่เลเวล5นี่มาแล้วนี่ก็มีซาร่าเลยป่ะเอาเลยเนาะไอ้ที่ปีนี่แกเนาะทั่วโลกก็ไม่ยาวผมว่าปีเดียวลงว่ากาบปีเดียวหายเนาะวินาเนี่ยแต่กินเนี่ยยิ่งยาวไปคูฟราพี่เดียวด้วยจังคูฟราแบรนด์เนาะในเกมนั้นส่วนมันรวยอู้เนาะทรานเรชเนี่ยวอลเฟสที่ย้ายมาเฮฟวี่สเปนอู้แต่อีมิวโรมันกันกันลิเปียนบีโต้ไหนมาเลยยามไอ้จ้าเอ็มเซนเบียเลยตัวดีฟลีกับฟิวรี่กองงูมูท้าวไหนมาเลยยามไปตัวท้าวนั้นไอ้ที่มาจะรบกันเลยดีฟายเนสเลฟดีลูบายลูบอนเนี่ยเปลี่ยนมีเวน่ามาเลยยามไปเนาะแต่เมื่อการนับพันนัดนี้ลงมาเลยสี่เลยสเปรย์ดีเลยสี่เลยแต่เมื่อเลือกอู้ย้ายไหนมาเลยยามเนาะเราไปง่ายเนาะไอ้แซนตัวใหญ่ๆไปก็เจ้าผู้รักของมันพูดเลยอาลีเก่งก็พูดเอาไปเอาไปยังตัวแม่ไรไม่กูรักของน้องเราไว้เจ้าผู้รักจูด้านี่เนาะไอ้แม่ดีที่เข้ามาไฟเนสแล้วมาเมย์บิโอจูมาแล้วไว้เมย์เมย์โอมาไรโอทักเข้าตัวดีไรเอ็มดีทักพี่โอแทชยานี่ดีไรเอ็มดีเป็นพี่บอลเลยเนาะโอเคไม่บาร์เลยพี่โอเคเนาะไรเอ็มดีนี่เนาะจูมาแล้ววันสุดเลยนี่ทำมาเนาะแต่พักก็เกดีดาวว่าทุกเกมบิโอยาวอยู่ที่ไหนกันได้จ้ะนั่นเรียกรอก่อนเลยแต่พักมาเซนเป็นนี่เนาะเล็กกับฟิวรี่นี่เราเปลี่ยนพี่ก็พี่ชายมาพี่ดูเลยไม่ยากหรอกว่ากับวอลเนี่ยกูเทน่าอีเดียก็ต่อยอยู่กองเนี่ยนะวอลเฟสเนี่ยเราต้องเซ็นไปเปลี่ยนพี่เทน่าพี่ดีแล้วก็พวกว่าก็จะแลนซ์ล็อบรีอาร์เลยเปลี่ยนพี่ก็ตาตัวกันเลยนะรีดิฟิวชั่นมาหรอเปลี่ยนนี่เนี่ยเลยรีดิเน้นๆลีโอ้ดาวจ้าตัวเนี่ยไฟนี่มาเลยชิมเลยนะคัลคูเลชั่นไม่มาแน่ๆเลยเว้ยรู้ว่าลูกเนี่ยสรุปจะเอาไอเดมิเซชั่นที่ชัดทว่าพี่โอจีเนี่ยเราโปรไว้มาเราต้องงานเราดอกค่าเราค่าเนี่ยไม่ก็เรื่องใส่ปีได้แต่ถ้าพัฒนาเลยจะรู้ด่าบิวตี้ตัวบุเตะท่าเลยเนี่ยพี่โอจีเป็นจะรู้ถ้าพัฒนาจะด่าจะรีบปล่อยไว้ปีด้วยวะเนาะรีบปล่อยปีด้วยเราต้องมาเลยส่งนี่จะชงเนี่ยมาชงเนี่ยมาชงเนี่ยมาต้องกองเราต้องส่งนี่ได้เนาะมาพี่โอ้เวลาไล่เมย์เนาะอ๋อมาอีกเดียวตอนไม่จะมาทรานเรย์บีทับปีได้จะมาเซ็นเบมันรู้มาเรามาแข่งร้านไหนเงี้ยอยู่อย่างไอ้นั่นมันจะไรเปลี่ยนพี่พี่นี่บาดีเลยแล้วตู้เย็นดีว่าดีบ้างนะผู้ประกาศหลีก่อนสงว่าปูเสร็จตู้ตาบีแข่งไหนดีเชนี่จ้าตู้ว่าฮิโรกิยายาตัวไอ้ไปดีจ้ะเนาะอะไรฮะนี่สู้อะสู้เลยจ้ะเนาะมาช่วยตัวเองจะรับผิดชอบนี่เองจะพิโอดีพิวางเองดีทัดกูมาล็อกแกดีแข่งนี่ไว้เนี่ยพี่น้องโย่ไล่พี่นี่เดียวเนาะเฮโร่จะรู้ดีเช่นว่าพี่เซมันจะเช่นมุ่งไล่ลูกเชนเนี่ยแต่ไม่กล้าทวนเนี่ยดีทัดกูจะตู้ยังยิ่งจะลุยามาไม่พูดอย่างဒီဘက်မှာဘင်းနီကတော့အိုင်ဒီယံတော်တော်လေးတော့လိုအပ်တယ်ဗျာနော်သူပြစ်နိုင်မှပဲရမယ်ဒီဘက် physical damage ရေဆိုလို့သူရေနော်ကျွန်တော် Ryan Mick ရေ Ryan Mick နဲ့ဒီဘက်မှာ Fian လည်းလုံးဝ armor ပုံစံမျိုးသွားမှာဗျာနော်လုံးဝအမာတလိုင်းနေဒီဘင်းနီပြစ်ခွဲပေးဖို့အတွက်ကိုပဲဆိုအားလုံးကဥတီပေးထားတဲ့အရာတွေကြီးပဲဗျာနောက်ဆုံး Mage ကစ Promise တွေပါရင်းဆိုဘင်းနီပြစ်နိုင်မှတော့ရမယ်ဗျာနော်ဒီဘက်ကတော့ဟုတ်တယ်ကျွန်တော်ဘင်းနီနေနေလေ SK Span နေဆိုတော့ click ကလည်းပါလို့ကျွန်တော်ဒါသူ dash လေးလည်းပါတယ်ဆိုတော့ damn မျိုးလည်းဖိတ်ပေးလို့ရရင်ဒါသူ့မှာရှိရယ်ပေါ့နော်အလေကင်းကြလာလို့ရှိရင်တော့ကျွန်တော် team မြန်မာဘက်မှာအများကြီးဒါပို့ပြီးတော့အကောင့်မှုတွေပို့ပြီးဖြစ်လာနိုင်မယ်ကျွန်တော် green လိတ်ကိန်းပါကျွန်တော်ပြီးတော့ promise ရဲ့ response time နောက်ပိုင်းဆိုနည်းနည်းလေးပဲကြာတော့မှာပေါ့နော်အဲ့ဒီနေသားတစ်ခုတော့ရှိရယ်ဗျဟုတ်တယ်လို့ထောက်ခံလိုက်ရပြီ community ပေးထားတဲ့နေသားမှာ P7 ချက်ချင်းပဲပြန်တော့လွတ်လာခဲ့ပြီဗျဒီ7 day immunity ကလည်းအရေးကြီးလို့စင်ပဲရဲ့ထောင်းတာတွေ FN ready တွေကလည်းနောက်ပိုင်းနောက်ပိုင်းရရင်တော့အရေးကြီးလာပြီဆိုတော့နော်ဟောဘင်းနီယာလည်းဒီဘက်မှာပြစ်နိုင်မှာတော့ရမယ်လို့ဆိုတော့ဟိုဘက်က IG က6မိနစ်မှာတော့သူတို့ကပူပြီးတော့ဦးဆောင်ထားနိုင်တယ်ဆိုရဲ့အနေထားတစ်ရက်တော့ရှိနေခဲ့တယ်ကြာနော်အဲ့လေမလွဲ long way တိပြီးသားကြောင့် right mid ကျန်တော့ train နဲ့ final step ပြီးကြာမှာပဒန်းနေနေတော့လာပြီးတော့ထိုးတဲ့ကြည်တာဗျာတော်ရီးရဲ့နော် flicker နဲ့ခေါင်းလုံးပြန်ပြီးရှောင်ပြနားနိုင်လို့အပေါ်မှာဆိုလဲဒီတစ်ခါတော့ fan နေနေရတော့ redistribution ပြန်ပြီးတော့ပြသွားနိုင်ခဲ့ပြီဗျာတော်တော်လေးကိုကောင်းပါတယ်ဟုတ်ပါတယ်ကျွန်တော် ID check ကြောင့်မို့ပဲကျွန်တော် team မြန်မာကြီးခုနကဝါ900ကျော်ကွာနေတဲ့ယာတစ်ခုနည်းနည်းလေးတော့ short ချနိုင်ခဲ့ပြီပေါ့နော်ဟော title လေးရလိုက်တယ်ကျွန်တော် mid မှာဖြတ်နေတဲ့ယာတစ်ခုလဲ Ryan Mick ကအကောင်းဆုံးကျွန်တော်ဒါတက်ွက်တွေနဲ့ပြသသွားခဲ့ရဗျာကျွန်တော် Lucian QT နေထက်ပြီးထောက်ဖို့လုပ်တယ်အောက်မှာကျွန်တော် grey ကိုထက်ပြီး Ryan Mick light ပူးနေတော့မယ်ပေါ့နော် light dash နေတော့မယ်ကျွန်တော်ဒီကနောက်ထပ်ကျွန်တော် first star round ကိုပဲသူ cover လုပ်အောင်မယ်ထင်တယ်ဗျာကျွန်တော်ကအကြောက်တာလေပဒန်းပဲပဒန်း item ထွက်လာတဲ့အချိန်ကျရင်သူ wall ကြီးကာလိုက်တဲ့အချိန် fist ထိုးလိုက်တဲ့အချိန်ကြီးကဝင်းချန်ရှင်ရတယ်ဘယ်လိုပြောရမလဲခရနာရဲပေါ့နော်အဲ့ဝင်းချန်နေရောဘာရောဆောင်ရမှာဒါပေမဲ့ဝင်းချန်ဆောင်နေရရင်လည်းဘယ်လိုပြောရမလဲကတော့အတီးရရှိပါတယ်နဲ့ item နဲ့လိုအပ်တဲ့ simple နေနဲ့အပေါ်မှာဒါနဲ့ဆိုရင်ဒုတိယအချိန်ကြီးထပ်ပြီးပေးလိုက်ရပြီဗျဒါပေမဲ့ဒီခေါက်တော့ fan ချက်ချင်းပြန်လာရင်လည်း heavy spin ကိုတုံးလာပြီးလိုက်တာလေတကယ်ကိုကောင်းသွားခဲ့တယ်ဗျာနော်ဘက်က run ကတော့ပြန်ပြီးတော့ပေးလိုက်ရပြီဖြစ်ပါတယ်တကောင်းတကောင်းပြန်လဲထားတာပေါ့နော်
ปงซันดูแกงเกงเล็กคู่เวทัลลูดาวน้องยูบูรูแฟปชินเนี่ยจอร์ทรันเรนจ์รีแมชกูปราบเบียร์ตัวตรงไล่เด็กปงซันคู่เวทำให้ดีท็อกก็ได้1 for 1 3เวทำให้ฟรีจอร์ไดอาบลูทรายมิกูร์กองตรงจอร์ดีเชมาเพียบปูร์ยาวดอยาวลายทำให้ทารันเนี่ยมาเป็นตัวยันปูร์เชมเปี้ยนดีโอจงไว้เพียบแค่ยามในดีดักคู่ชีเออาซีเอซีดีท็อกมาเปลี่ยนฟอร์มายามเลยเนี่ยแต่แม้เอาเลยเฟสต์เอาว่าเนาะแม้นั้นบอกว่ามันจะปีเอาบุตรเดียวยากันนู่นนู่นมีอะไรฟีเอ็มมีเงี้ยเอาลายเนาะแต่ว่าเรียกการุ่นเรายาบาดีเลยเนาะทำไมเอาก็ประเด็นเนี่ยรายไม่ได้เชื่อมันเนาะประเด็นจ้ารอกินนักกองปูยาอะไรทีมือแฮนด์ได้เฮปตาซีปีได้แบบไอ้เช่นมาจากรายไม่ก็จะเลี้ยงง่ายไปสิเดียดูมันไอ้ตัวไปสิเดียตัวน่าจะเรียนเนี่ยอามาลาดามอริเกล่าตีน่าล่ะตัวคู่กูรอเต็นนี่ก่อนตีน่าพี่พูดแต่ดอกปูมีอะไรไหมทีเนี่ยโอเคจอร์คูบากาเลยจอร์กรีดาหน้าบ้านควยลูไม่ยอมไหมไล่ลูดออกมาวะเนาะกรีดาได้เกลือจอร์โรวินตีไปยันควยลูไม่เอาเลยส่วนเนาะไอ้ที่ชักการ์ดโรยี่สิบปีเล่าดอกอย่างไอจีไปมาวะเนาะเอาเลยจอร์ตัวแบบมาตัวก็ใช้ไปก่อนเนี่ยเดี๋ยวแค่เด็กเฟรชเทนเอาดีรายมิกาจอร์ยันยาดูบ่ใช้มาไปวะเนาะไอ้ที่ชักการ์ดท้องมีลีมันต้องท้องโอ้ท้องมันท้องไม่มีเอาละเราต้องร้องวิจิตรยันควยลูจะไปแจ้งอีกหนึ่งกองหนึ่งเปลี่ยนมิกาว่าปีท้ายจะแบบแจ้งว่าบัตรที่ยาอะไรเด็ดแบบทั้งเรื่องปีจ่ายมาปีเซมันเปลี่ยนตัวปลาแล้วก็รายไม่บัตรที่เด็ดสิแค่นั้นละเราจะบริษัทเปลี่ยนเด็ดเนี่ยปีนี้น่าอุดปีไรตัวปีนี้นี่เนี่ยกองหนึ่งเปลี่ยนมิวช่างเปียปีเก็บบัตรดีเลยแบบแล้วปีนี้เปลี่ยนอะไรจ่ายมาเฮฟี่เปลี่ยนดีเด็กเข้าเราดงว่าปฏิริษุเรนี่ทำมาเราจะพักก็จอร์ดิแลนซ์โลเจงเอโรเปียมิโอจ้าไลบีบยาแลนซ์โลไม่ชิโร่เนี่ยดาร์ดคูมาโรจอร์ดิเนี่ยดีเฟนส์โลว์เปียมิยูตัวอาบูตอกาโรเชนี่กองเมียบยาแต่ไม่ได้พบว่าปีช่วยกันลาบีโรดีเฟนส์โลเนี่ยดีเฟนส์ตาวานเนี่ยเปียมิเดโรเมนี่ดาร์ดิโรช่วยนี่ยัยแต่ไม่เสียเป้กองรูเปียมิกาบะปีท้าบาดีเดบีนี่เนี่ยเปียมิโอจ้าลาเกบีชัวกาจอร์เฟนส์โลว์เมียนโซเมย์อูเตไลดาร์ดกองโซเมียบยาเนาะปีนี้เปียมิโอจ้าลาบีเสียเป้เปียมิโอจ้าลาเนี่ยทำมาเปียมิรีดิฟูชินี่เนี่ยเป็นเอาตัวโดอาร์ตักไตอาร์ลีเป็นยาชิตัวเกเออแต่ไม่ใช่จริงสุดเลยพี่ด้วยสับปะรดเลยผมยังเอาตัวสุดแข็งตัวพี่ชูใจตีเลยวะเนาะแล้วเนื้อส่วนเนาะตัวนี้เนี่ยยังไม่เนี่ยเอาไม่ชูเทนเอาท่าเดียวตัวแบบมาเลยเจนน่าตัวที่ตีตัวอะไรเช่แล้วปอนี่เจนสุดเนาะจะรู้ดามยังไม่สั่งไม่เลวเลยยาเลยส่วนน้องว่าไปมายูนีว่าส่วนที่เข้ามาเราอาลีมาที่เข้าจะรู้ดามพี่นี่สีปอนี่เกมมาวันปอนี่เนี่ยเกมมาจูโร่ปูพี่ก็ชอบยานี่ไปยาที่คู่มาเราปูที่เซฟเนี่ยไปนี่เราทั้งคู่ลายอะไรแบบน้าไปปีนี้เราปูพี่ก็ดีแต่ปูพี่แดงไม่ถ้าลามเลยส่วนที่ยานี่เป็นที่นี่เซฟไปรู้แต่ปีนี้เราปีเซฟไปรู้เลวกว่าดีใจแบบเป็นล้นล้นเลยแดงอยู่นี่นะแค่นั้นอะไรโรลี่กองนี่ดูเซฟไปมาท้องมุดด้วยเจนี่ดีน้ำดีน้ำมาปีนี้เราไปนี่จะหนีเลยใจมาที่มันก็แรงกว่าแบบชัดเจนไงนะแต่ไรอันไม่ได้ไฟนิสเลยจะเกี่ยวกองได้ดูแบบกูไรทรัฟเฟิลดีใจมาปีนี้จะบาดว่าเลยน้ำมาปีด้วยเนี่ยไปอยู่มีนี่จะไรอันไม่ป่ะจะปีได้ยังไงไอ้เราเปลี่ยวมากองเนาะทรานเวดีใจมาโฟร์แมนเราดีอยู่จะเอาปาวะกันนะเราเดินเราเดินเซฟเว้ยนี่เนาะตัวตัวลิ้วไกลมาแล้วแบบมาตีอยู่ตรงเมย์บ้าเว้ยดูเชนคิวตี้ตะเกียกองเนี่ยกูปลาเข้าตัวเลยบ่เนาะลิ้งของเราที่จะเอาไอ้เทมมาปาปาตัวเลยอ่ะพอมาเลยจะเอาตัวแกงเงี้ยไล่ลงดูเชนจะเอาไอ้เซฟเว้ยตะกองตะกองเนี่ยปาปาเนี่ยบ่เนาะตัวเข้าเดียวไปเนี่ยตัวตัวลิ้งที่จ้าเลยเว้ยเปลี่ยวมาเลยบ่พอที่เข้ามาเลยจะเอาเนี่ยอันใหญ่ลงลุยามแม่คนเยอะคู่ดูเชนคิวตี้เนี่ยแทบอยู่ห้าตัวไหนเงี้ยเลยเว้ยเปลี่ยวมาเลยบ่ไรเนี่ยดีวัดปีใจมันเพราะว่าแจ๊อีเนี่ยแค่มีเป็นไปแบบปีได้อะเพราะแลนซ์ก็ตะกองดีไปเปลี่ยนยากเลยอะถ้ามาคู่แฟลชแฟนเวทน้องบอกว่าแจ๊เนี่ยออฟเฟสมาแต่พี่ก็เปลี่ยนทุกประการจนพี่ก็ได้เลยลงมาฟันดิ้งที่เป็นยาชิบะเลยอะก็แค่ปีใจมาปาสเปย์มาไม่ชิวอะไรแบบเนาะสเปย์ไม่ชิวเลยเฉยมามาพวกเขาเวลาเนี่ยเช็คกันเลยก็ห้องว่าเลยป่าเลยเช่นสูดูไปจนเอาปากกากูเฟสโลฟายสังเกตสูบีเมตพักกูแล้ววันที่แฟนวันพ่อยตัวนี้เล่าที่แบบเพียงพี่เอาปีไล่ยาเลยกันเดลี่จะคู่เว็บเนาะถ้าเกิดยันเท่าปีเดียวไฟนี่จะรู้ดีเฟกเกอร์สินไฟนี่ที่เราต้องเนี่ยนะที่เราปีดีอยู่รอจะโอเรนบัฟเดียคงต้องปีซาบุยากันน้องหน่อมใหญ่เด็กเล็กปีไล่บาวิดีเข้ากันรอพอเบรีเนี่ยปูวิวไอเดมไอเดชินเนี่ยปูทว่าลาเลยเมจโรปูวิวจิตไนน่าเลยเมจโรลูเชนออสเซนพีเอทีก็รอจะรู้ดาคุณเอาว่าคู่ฟ้าเท่าเดียวไฟของชาวไนเมจโรดาเซนพีเล่าเมจเลยอามาโรไรอันเมดนี่เนี่ยเราแทบไปเราแต่เทลากันไปเนาะคนน่ะประเทศลีมาบ่เนาะเนี่ยจังหวะพวกกันสเปรดอยู่ตรงอ่ะพอที่จะจับเปลี่ยนไปเราต้องไปเราบ่เนาะไอ้เนี่ยสเปรดบลูมิวพร้อมเนี่ยมาพิ้งแม่เนี่ยมาพิ้งมุ้งตัวเนี่ยตรงอ่ะปูไปเราปูเสียไปเราเนียนไปเราแต่ถ้าเดี๋ยวเปลี่ยนไปประเทศไซเมนส์เนาะเจนเนี่ยมินิปายนี่มาเปลี่ยนไปตาไหนเนี่ยเฉลี่ยเราสี่ดีเลยจะพี่พี่เนี่ยเล็กยิ่งเอาไหนเลยไปฟินิปากาปูไปเราตาบุตรยากันตรงนี้ละปูมีอะไรบ่เนาะเออไอ้ลูมิวเฉลี่ยอยู่เว้ยพงอ้อยอยู่ไปเราเล็กยิ่งเลยเว้ยเนี่ยนี่สวยดีเราไปเก็บมาตรงเบนี่ตรงคู่ไอเดนี่อินโฟเดย์วิ่งแข่งดีไปที่ว่างดีสองมีมาไปเปลี่ยนไหมเนาะปูคอมว่าเอาก็เกลียดาลิวเราเอาเนียนว่าอยู่ที่เนี่ยเนียนว่าพี่ทำไมไม่ใช่ไม่ที่เนี่ย
คูบักก็รู้ส่องเลยว่าส่องนี่เด็กคูราเล่จะเข้ามายาวลาบีเราจะเข้ามาพี่นี่ไปโน่ติดเลยเนี่ยทรานเวดี้จ้าเอ็มมันมีตัวเกย์อยู่แบบร้ายร้องเวชกูว่าพี่มีรู้ว่าช่างพี่ตัวนี้แต่ไม่พี่เซเว่นยังเต็มอิมูรีแล้วจ้าเอ็มแต่จะพี่อะไรยาเลยปะโน่สิ่งก็ว่าพี่อะไรยาก็แต่โน่ไม่แต่งเงี้ยจังเลยจ้าตัวพี่นี่เนี่ยยังยังรู้ใจสิจ้าทรานเวดี้ล่าเราพี่ได้ดีปีนี้เข้ามาเลยจ้าจบลาบีคูบักก็จ้าดีกว่าแต่สิ่งยังดีนี่ทาร์คูจ้าจ้าดีเช่นมาโลจิปจิปปี้ล้วนเลยลุ่มเล่นเนี่ยช่างห้องจ้าไหนสิ่งจ้าโอ้ก็จะไฟสูดไปเดไอ้เจงเอรู้ไอ้ออฟเลนิวบายรู้ตุยชอบพี่มาเป็นรู้ประเทศนี้ใช่ไหมดาวเราก็ไม่เทียนเลยแบบน้องเออที่ที่เอาบอลเนี่ยที่มาเจอที่มาเนี่ยไฟแม้แต่ชินเนี่ยไรเมียเจงเบี้ยยาวเลยน้องต้องโดมซีเนียเจงเบี้ยปีไรยาเลยแบบก็มาเซียนเบี้ยเจงมีช่องมือจูด้าเนี่ยมาโชว์เนี่ยมาก็บีทเนี่ยไปเนี่ยเจงมีเพียงดอกแควนี่แบบก็มาฟีเนี่ยจูมาเทียนอ่ะแบบแบกกระเด็นไปล้วนนี่วะดิเอ้ยแบบไอ้หน้าบีทเนี่ยกงลงไล่บีมีนี่เลยจ้าเลยมาเดฟเวกี้ช่วยเวกี้มาเทียบไว้เนี่ยแบบบีนี่ตัวนี้เองรีคอร์ดเท่าไหร่ตัวลูกแบบได้ไหมเจ้าลอรี่เอาทับเบียร์ปีท่าเราเปียวเราไม่กล้องหรอกคุณก็มาเต็มเป้สอยเจ้าฟีนี่เนี่ยเลยทับเบียร์ทิ้งอะไรอย่างเงี้ยโอ้ยโน้ตูด้าลูกแบบ attention ต้องมีเอาไว้ดีเทมาตีคันผู้เบียร์ไงโน้ตแค่ไม่อะไรแบบว่าส่วนดูแลเลยไม่ชีดหรอกโน้ต defense ลูกผู้จักรรัตน์ได้ในทัวร์ลามิสุยโน้ตเซนปีกองพีนายนี่เจ้าฟีนี่มีชาติเย่ดีทัดผู้มาสุยโน้ตเจ้าแม็กกาลินี่เราไปปีอ่างไม่ทีเนี่ยคุณก็เจ้าด้าที่ไปกินเราที่ว่าไปใส่หน้าแต่เขาก็มาเลยเจ้า LG เอ้ตู้ติดเนี่ยเนี่ยพูดซีได้ player ติดเนี่ยดูเจ้าเกินมาวันเจ้าเกินมาดูมาเจ้าเย่มาเจ้าดีกูจะวิเคราะห์ฟินิอินโฟจะเทียบกันยังไงล่ะเนาะมันเอาแต่เซ็งแง่โลกเนี่ยพี่ก็ไฟในนาเกอไอซีเอชพีนี่เนี่ยเอาแต่แค่พี่ก็เซ็ตลาบก็จะดูด้านนี่ไฟในเซ็ตที่พี่ก็คือถ้าพี่ได้จะมาเทรนไม่ก็ยาวก็กับแกพี่ได้ดีแบบนั้นแต่แกอีกแกมีแขนอาบีดีเลยย้ายย้ายแล้วก็เนาะยังต้องแค่พี่ก็เว้ยโลกว่าแกพี่ก็พิชิตท้าวดีเลยแบบตาลี่ก็ไม่สู้แต่ไม่เจนนี่เซ็งแง่ตาวดีเลยแกพี่ก็พี่ได้อะไรก็จะกองเนี่ยด้วยตอนเราเย่สเปรย์ย้ายอยู่แล้วเปลี่ยนปีได้ยังไงแต่เมื่อปีนี้เนี่ยจะมาวินเชนีไปแล้วเปลี่ยนเยอะทัดไปคนนั้นว่าปีนี้ปีได้ยังไงว่าอุชิมาปีได้ชาดองวินีไปปีได้ยังเราจะใช้หมดทุกคนนะว่าเจฟเฟนี่ตาวายไปใช้เลยชีวะเองเนาะเดี๋ยวสรุปเช็คชิ้นสูตรรูปเอามาจะดีกว่าเราที่ว่าลาบิโอแกงเงินเราตัวมันจะจ่ายเอาไปน้องเวนาเก็บเกี่ยวกับคู่ราดีเฮฟวิสเป็นเด็กต้องกระจายลาลีเว็บยาโอ้แต่เมื่อไหร่ปีนี้เนี่ยมันตียุ่งตัวเป็นนี่เป็นไรเวนาเก็บตัวนี้แต่ลีพี่นี่เด็กนี่เท่าไฟเนสเนี่ยใจรูปเป็นเกี่ยวกับชาบีได้บีบยาซีเบดีที่มาท้องไหนไหนเนาะคงไว้ถึงแม้ท้องในเฉลี่ยเนเน่เลี้ยวลุ้นลูนีบาดีแค่ปีก็สวยกว่าลาบีเซเว่นไรเมย์เซจิโรปีท้าปีเด็กย้ายมาที่พักกับปีนี่เนี่ยเกี่ยวกับลุ้นลุ้นช่วยเราขอวิวอ่ะน้องมาแต่ไม่ดีฟีบูดูแอนนี่แกตัวจอร์กรีนี่เนี่ยเลยเนี่ยเลยปูวิวมาคือกองเนี่ยกองคิดแต่กองเนี่ยจอร์ไอ้เบรดเวสี่อ่ะจ้าได้ไหมส่วนอันนี้เบรดตีจ้าว่าได้บีพีไอเซเว่นนี่เนี่ยไอ้น้องมาจอร์กรีนี่เข้าราดเดทเทอร์เรชดีแฟนกันนักกองเราแล้วมาเทียร์ไรท์ไทม์เนี่ยน้องมาเซียนเบรดแกมีท้องราบีเดจ้าแบบเป็นแนววอลเซียนปีเดตัวไรท์ไทม์เนี่ยกองอะไรแบบเบนนี่คนเลี้ยงกันเนี่ยแบบแกมีไลฟ์ควีนี่เดจ้าเนี่ยมาเราเอามาฟูมันเราดีอยู่ยาวอะไรบีบ้าตาดีประเดี๋ยวเราตะเกียบกองเนี่ยประเดี๋ยวคู่บ้ามีนุ้ยฟิวรีดีใจมาบินีนี่เนี่ยเต้าชาวกูเปลี่ยนมีเราเปลี่ยนควายกูยาชิตัวเกย์เปลี่ยนสังหารมันเนี่ยมาเช่นเช่นมันโน้ตทรีเกย์จ่อเปลี่ยนมีเราชาตัวไหนเกย์บ้าไอ้หน้ามันโน้ตเซ็กแอนด์โน้ตเนี่ยว่าแทบพี่เราฟินีอีสบ่ยูเนียเกย์เว็บเชื่อว่าเลยไอ้หน้ามันโน้ตเมกาเลนเนี่ยว่าแทบพี่เรายูเนียเนี่ยเป็นการเล่นควายบ้าแอนด์ตัวไหนมาล่าสุดเราแทบพี่เที่ยวมันจะไม่สแตนร้องวิบใจมาบินีมาตีวูดอัดตัวมีเอาเล่นเนี่ยบ้ามาตีว้าวูบ้าไอ้หน้ามาที่ว่ากับฟินีเฮฟวิสฟินีใจมาไรฟ์เนี่ยมีวินไอพี่เดมิโตปีดาวาดีฟินีเราเปลี่ยนจ้าตัวเลยสุบิเมเราเตะยูเกตกองว่ะทำไมพี่เราเตะไปตอนไหนเลยเป็นเช่นไรก็เลยแบบแค่มีโอได้นี่จ้ากูแค่ได้ยัดเตะแบบปีนี้เลยจ้ะไรเอ็มเนี่ยนี่เนี่ยกองมือโดเมจอร์ปรีเอจอร์ดาลาชินเนี่ยยัดกูแค่เทน่าดีกว่าน้องปีนี้เป็นเช่นไรตะเกียวกองเลยจอร์เพียงที่สุดไม่หวงอันนี้ชาวปีด้วยจ้ะเราเอาแต่เอาแต่ไปได้จ้าลูกเชนจอร์ปะแดงเอทูร่าเลยโอ้จอร์ดีไม่รู้จะพิจารณาว่าวิ่งเช่นไรกันแล้วยาอันนี้ท่ากูพิจารณาอยู่บ่น้องน่าว่าลูกจอร์ปีนี้ลูกเชนอะไรไม่ตัวพี่มีลูกแค่ไหนอ่ะก็มาแจ๊กเองยังก็จะจะทำดีเลยแต่แลนซ์เราเองแจ๊กเนี่ยไรเมียแจ๊กเนี่ยคือว่าปูเพื่อตามมาเลยส่วนเนี่ยแทบจะเที่ยวไปเลยว่ากันแลนซ์เราเสพตัวเราไม่แม้เราโกงเราโกงนี่แกบีเออดีที่มาเจอฟิยาเลยคือว่าเกมนี้ขลากันมาส่วนเราดีดูที่เราปีแทนทรานเวดี้แทบจะปีได้บีจะมาแดนอินทุกเกมจะแข่งได้บีเพนนี่โกงเราแข่งได้บีจะมาฟิวรี่ทาวเวอร์ได้บีแบบมินี่เพื่อจะวินเจนเนี่ยมินี่เจมี่เราเมนี่ตัวว่ากันเลยวินเจนนี่จะมาแลนซ์เราเดมี่นี่เนี่ยดูเองมินี่เราจ้าตัวนี้สมัยไรเอ็มเจนนี่บาดีเลยวอร์รี่จะมาไรเอ็มเนี่ยกองทุกเกมชาวอินเนี่ยแบบฟิยาเจนตัวลาเรนี่ทำมาเราแต่พักกับบีทุกคนมีรู้ว่ามันเจ้าอยู่อ่ะเขาดูแต่ตัวเจนนี่เนี่ยเราอยากแข่งนะพี่แต่ว่าปีเซเว่นก็เราเปลี่ยนพี่เราแลนโซ่ไอ้เจมี่จะมาเจ้าตัวหรือวอลเฟสต์ใช่ไหมนักกองเราเปลี่ยนพี่เราเจ้าตัวอันนี้เว้ยทีม
wipe out อ่ะทีบาจรเรารู้ดิแทบจะปีศาจไล่ยาดีเลยครับเอาแทบถั่วลาเลยจร PA 7จรอะกองโดเดฟนซ์โจูดาเก็บไปเมเลยจรทีมเนมาฟูซาอยู่ขึ้นได้จรฟีนิกซ์อีกอดีตเข้ามาแล้วทูซีสุเรดาเลทูเนเวจรโคตรไล่ยาดีเนาะจรอะกองโดเดฟนซ์มาฟี